ယူကရိန်းသတင်းလေးတွေတင်ပြပေးခြင်းလို့ကျွန်တော်တက်ပြီးလွှင့်လိုက်တာပါ။လက်လေးရှိုးလေးပေါ့။မင်္ဂလာပါ။နောက်ဆုံးသတင်းကတော့ဥယျာပသမဂ္ဂရဲ့ခေါင်းဆောင်ဥက္ကဋ္ဌပေါ့နော်။ Mrs. Von နဲ့ EU ရဲ့နိုင်ငံခြားရေး policy အကြီးအကဲအတူတူကဒီတန်တမန်အဖွဲ့ KMU တွေကိုရောက်ရှိသွားပါပြီ။တို့ဘူချာမျိုးကိုသွားရအောင်ကြည့်ရှုပါတယ်သူတို့မျက်စိနဲ့သူတို့သကြည့်တယ်ဘူချာမျိုးရဲ့ဖြစ်ပျက်တွေပြီးတော့အမေရိကန်ကျွန်တော်တို့ယူကရိန်းသမ္မတကသူရဲ့သမ္မတနန်းတော်မှာသူကိုကြိုဆိုပါတယ်ကြောချင်တာကယူကရိန်းအစိုးရအဖွဲ့ဒီ functioning ဖြစ်နေတယ်ဆိုတဲ့သဘောပါပဲဥတပ်ပုံတွေလည်းတက်နေပါပြီသူတို့လိုအပ်တာတွေကိုဆွေးနွေးနေကြပါတယ်အဲ့ဒါနဲ့ဆလိုဗေးနီးယားဦးကြီးချုပ်နဲ့အင်တာဗျူးတစ်ခုကိုပြောကြခြင်းလို့ကျွန်တော်ဒီ live ကိုလွှင့်လိုက်တာပါ evil တွေကဘယ်တော့မှ limit မရှိဘူး evil have no limit evils have no limit ဒီငယ်သားတွေရုပ်မာတဲ့လူတွေကသူတို့မှာအကန့်အသတ်မရှိဘူးပြောချင်တာကသူတို့ရဲ့ဒီလောက်ရတဲ့သူတို့ရဲ့ဒီအတရားမှုတွေကဘရောမသူတို့ကအကန့်အသတ်နဲ့မထားတာဘူးတဲ့အဲ့တော့သူကဘာကိုထောက်ပြလဲဆိုတော့ယနေ့ဘူချာမှာပြီးခဲ့တဲ့အပတ်ကဘူချာမှာဖြစ်ခဲ့တဲ့ဖြစ်စဉ်နဲ့ယနေ့ဒီ train station ကိုဒီမစ်ဆိုင်းတုံးကြီးနဲ့ပြစ်လိုက်တာပါဖြစ်ချင်တော့ဒီမစ်ဆိုင်းတုံးကြီးရဲ့အစိတ်ပိုင်းကအကြီးပါဟုတ်သူတဲတင်းမှာပြနေပြီဟိုဒါရိုက်ပဲကြပြီးမကွဲတာလားတို့ဒီမဟုတ်ပဲဒီမစ်ဆိုင်းတုံးကြီးကိုဒီဘက်ကနေတံပြန်ပြီးတော့ပြစ်ချလိုက်တာလားတော့မသိဘူးဘူဒါယုံရှေ့မှာဒီတုံးကြီးရဲ့အစိတ်ပိုင်းကြီးမကွဲသေးတဲ့တုံးကြီးတခုကိုလည်းသူတို့ပြနေတယ်ဒါပေမဲ့အဲ့မှာထိခိုက်နေတာမှုတွေလည်းရှိကြပါတော့ပြည်သူရောက်30ကျော်ကတက်ဆုံချွန်သွားပြီးယာနဲ့ချီပြီးတန်ရရတယ်ဘူဒါယုံကိုလည်းပိတ်လိုက်ရတာပေါ့ဘူဒါယုံ platform နဲ့အရှိမကြားတယ်လို့ပြောတယ်ဟိုဘူဒါယထားတွေကိုတော့မထီသွားဘူးပေါ့အဲ့တော့အဲဒီဆလိုဗေးနီးယားဝန်ကြီးချုပ်ကပြောလဲဆိုတော့ငါတို့ကဓာမျိုးအဖြစ်ပြက်တွေကိုငါတို့အရင်တော့လည်းတွေ့ခဲ့ပြီးသားတဲ့ငါငငယ်တည်းလည်းတွေ့ထားပြီးသားအဲ့တော့ Czech Republic အဲ့တော့ Communist နိုင်ငံတုန်းကချက်နိုင်ငံမှာဒီအဲ့ဒီချက်နိုင်ငံကိုအဲ့တော့ရုရှားအင်ပါယာကအဲ့လိုမျိုးတွေလုပ်ခဲ့တယ်ဆိုတာတွေကိုငါတို့ကတွေ့ထားပြီးသားပေါ့နော်ပြီးတော့ယူကရိန်းအနေနဲ့ကြည့်ရင်လေစတာလင်ကပထမဆုံးစတာလင်ဒေါ်လာရေးဖြစ်တဲ့အချိန်မှာပထမဆုံးစတာလင်သိမ်းတာယူကရိန်းပဲဒီကွန်မြူနစ်အင်ပါယာရေးပထမဆုံးခံလိုက်ရတဲ့သားကောင်ဒီယူကရိန်းနိုင်ငံပဲယူကရိန်းကိုအရင်ဆုံးသိမ်းတာအဲ့တော့သူတို့တွေကဒီလိုဘဝကနေတွေ့လာပြီးတဲ့ခါကျတော့သူတို့တွေကဒီအတွေ့အကြုံတွေရှိတယ်ပြောချင်တာကဒီရုရှားနိုင်ငံကပူတင်မမဟုတ်ဘူးပေါ့နော်ရုရှားနိုင်ငံကဒီငကိုတဲကဒီလို evil ဖြစ်တဲ့အတွက်ဒီလိုရုပ်မာတဲ့လူတွေကသူအချင်းစရိုက်ကိုသူတို့ဘယ်တော့မှမပြင်ဘူးသူတို့ကခံခဲ့ရတဲ့လူတွေဖြစ်တဲ့အတွက်သူတို့ဒီဘာလင်တိုင်းကြီးပြိုကွဲပြီးတဲ့အချိန်မှာသူတို့လေဒီမိုကရေစီဖြစ်လာမယ်ဒီမိုကရေစီဆိုတာဇေကစီပိုင်းစနစ်တွေဖွင့်မယ်ပါလီမန်နေဖြစ်လာမယ်တပ်ပြီးဖို့ပြိုးတူတက်လာမယ်ဒီအောင်မြင်မှုတွေကမိုးဘော်ကကြာလာတယ်လို့ပဲစကိုင်းဘော်ကပေါ့နော်သူပြောချင်တာမိုးဘော်ကကြာလာတယ်လို့ပဲသူတို့ကခံစားခဲ့ရတဲ့အတွေ့အဘုံကလည်းအသေးစိတ်ပြနေပါပြီဘာလို့အခုကသတင်းတောက်တွေအားလုံးရနေပြီဖြစ်တဲ့အတွက်ဒါရုရှားလိုပဲကြီးလာတာပါဒါပေမဲ့သတင်းတောက်တချို့ကတော့မပြောလဲဆိုတော့ဒီဘုံကအပြည့်ဘဝမကွဲဘူးအခုမှထပ်ပြနေပါပြီမအများကြီးပါပဲဒီမှာတို့အကုန်လုံးပြနေပြီဒီမှာအလောင်းဒီမှာဘုံဝင်ပြပါပြီကျွန်တော်ပြပေးပါမယ်နော်ဒါဘုံကိုပြနေပါဒီမှာဘုံမှာဒီမှာကြည့်လိုက်ပါဘုံကိုပြနေပြီဒါဘုံမှာနော်ဒီဘုံကိုပြနေတယ်ဟုတ်လားအဲ့ရုရှားနဲ့မင်းနေရတာအဲ့တော့
အဲ့တော့အဲ့ဒီတရင်ကိုကျွန်တော်စောစောကမပြောပြလိုက်ဘူးလေဒါကြောင့်ကျွန်တော်ပြန်ပြောပေးတာဦးကျွန်တော်ချန်ဆလာအကြောင်းလဲနောက်တစ်ခုဆက်တက်နေပါပြီကျွန်တော်တို့ချန်ဆလာကအမေရိကန်နိုင်ငံမှာ green card ရှိတယ်ခင်ဗျာသူက2013မှာဒီကနေ့တော့သူ့မိန်းမပေါ့နော်ဒီဘီလန်နာရဲ့သမီးပေါ့ Infosys ရဲ့သမီးနဲ့အမေရိကမှာတွေ့တာသူတို့လက်ထပ်လိုက်တာပေါ့အဲ့တော့သူတို့ green card နဲ့နေတယ်အမေရိကမှာအိမ်ရှိတယ်သူက2015မှာမှာ UK ကိုပြန်လာပြီးတော့သူကလွတ်တော်အမတ်ဝင်ရွေးခံတာလွတ်တော်အမတ်ဝင်ရွေးခံပြီးတော့အခုသူကစီးပွားရေးဝန်ကြီးဖြစ်သွားတာအဲ့တော့သူ့အမျိုးသမီးကဒီသူနဲ့လက်ထပ်ထားတာ2013မှာဆိုတော့အခုဆိုရင်ငါဒီ15နှစ်ဆက်တိုင် UK မှာနေပြီးမှဒီခဏတော့ကနိုင်ငံသားမှာဒီနေတယ်ဆိုတော့လိမ့်စာနဲ့ဒီအခွန်ရှောင်လို့ကိုလုံးလို့မရတော့မှာအဲ့တော့အဲ့ဒါကလည်းပြည်ပေါ်က2028မှာပြည်မှာလीအဲ့တော့2028အထိကိုသူ့အမျိုးသမီးကနိုင်ငံသားမှာလိမ့်စာပေးပြီးတော့အခွန်ရှောင်လို့ရနေတာအဲ့ဒါတွေကိုသူတို့ထောက်ပြနေတာကြောကျင်လာတော့ဒီသူကဝန်ကြီးချုပ်ຢာတူပြုတ်သွားရင်ပါတီကောင်းဆောင်ဖြစ်ပြီးတော့ဝန်ကြီးချုပ်ဖြစ်နိုင်တယ်ဆိုတဲ့ပြိုင်ဘက်ဖြစ်နေတာဖြစ်တဲ့အတွက်ဒါသူကိုနိုင်ငံရွေးချက်နဲ့ပြောနေကြတာလည်းဖြစ်နိုင်ပါလေဘယ်လိုပဲဖြစ်ဖြစ်ဒါတွေကတော့ဟိုပြောချင်တာကတော့ဒီအတိုက်ခံဘက်ကစမီယာကမ်ပိန်းလုပ်တယ်လို့သူတို့ခေါ်ပါတယ်ဒါမျိုးပေါ့နော်ဒါနိုင်ငံကြီးဖြစ်စင်ပေါ့အဲ့တော့စောစောဟာပြန်ဆက်ရရင်ဒီဆိုလိုဗီးယားဝန်ကြီးချုပ်ပြောသလိုပဲကျွန်တော်တို့ကဒီဟိုဘုံဘုံပဲပြနေတာပါဘုံတော်တော်ကြီးတာခင်ဗျာကြာတာအဝေးကနေပြစ်လိုက်တဲ့သဘောပါပဲဒါသူတို့ကထေနာကဂျားပြက်ပြစ်ချနိုင်လိုက်တယ်လို့သူတို့ကယူဆတယ်တော့မဟုတ်ရင်ဒီဘုံကြီးတာကွဲဝိုင်းတော့အများကြီးပို့ပြီးတော့အနေရများမှာပေါ့နော်အဲ့တော့ဆိုပြပြည်တော်စုကြီးပြိုကွဲသွားတဲ့အခါမှာကနတော်ကဒီလိုဒီလွတ်လပ်မှုတွေဈေးကွက်စီးပွားရေးစနစ်တွေနဲ့နိုင်ငံကြီးကောင်းလာမယ်ဆိုတဲ့ဒီကောင်းကင်ရဲ့ပုံစံအနေနဲ့သူတို့ကငါတို့ကငါတို့လို့သူကသုံးတယ်ထင်ခဲ့ကြတာပေါ့ဒါပေမဲ့ဒီနေ့ကျတော့ဒီ eve တွေကသူ့ရဲ့ငကိုဇာတိရုပ်ပြန်ပြတာပဲပေါ့ပြောချင်တာကဒီ eve တွေကဘယ်တော့မှဇာတိရုပ်မပြောက်ဘူးပေါ့အရာကငါတို့ရှေ့ဥရောပနိုင်ငံမှာအထူးသဖြင့်သူကဝီလို့သုံးတဲ့နေရာမှာတရင်နောက်ကမေးတယ်သူကိုဒါဆိုလိုဗီးနီးယားဝန်ကြီးချုပ်ပြောတာနော်သူလည်း EU နိုင်ငံပဲမြေဝီဆိုတာဘူးလို့ပြောတာလဲငါတို့ EU ပေါ့ငါတို့တွေကအဲ့လိုပဲပြောင်းမယ်လို့ထင်ခဲ့တာပေါ့နော်ဘူရာယုံပြနေတာပါဘူရာယုံတော်တော်လှတယ်ခင်ဗျခင်ဗျတို့တဲ့တဲ့မျိုးဆိုတော့အဲ့တော့ဒါပေမဲ့ဒီ eve ကဒီ check နိုင်ငံမှာလည်းသူတို့လုပ်ခဲ့တယ်အရင်တော့ကလည်းလုပ်ခဲ့တယ်ပြီးတော့တခါ1994မှာလည်းယူကရိန်းနိုင်ငံကိုဒီ new island နဲ့ဒီဖြုတ်သိမ်းတဲ့ခါကျတော့ international community လို့သူတို့သုံးလို့တဲ့နိုင်ငံတကာအဖွဲ့အစည်းကလုံခြုံရေးအာဏာကန့်ကျက်ပေးတယ်ဆိုပြီးပြောတယ်တကယ်ကြဲကြဲကျတော့ new island ကိုဖြတ်သိမ်းလိုက်တယ်တကယ်ဖြစ်လာတယ်လုံခြုံရေးအာဏာကန့်ကျက်မပေးနိုင်နိုင်ဘူးပေါ့ဘယ်လိုအနေအထားနေရနေပြီးတော့အခုလိုအနေအထားဖြစ်လာတာဖြစ်တဲ့အတွက်ဒီ evil ပေါ့နော်ဒီရုံပါတဲ့လူတွေဒီမတရားလုပ်တဲ့လူတွေကဒီဆိုလိုချင်တာကဟိုဒီထက်ပို့ပြီးတော့လဲကောင်းလာဖို့မရှိဘူးပေါ့ဇူဇာတိရုပ်ကိုပြမယ်အဲ့ဒါကိုသူကဆုံးနေသွားတာအဲ့တော့တမိုင်းကြောင်းရှိတဲ့ဒီ evil တွေကိုဘယ်လိုပဲလိမ့်မာရင်ကြည့်အောင်ရင်ပါလာအောင်ဘလို့ပဲလို့လို့လို့မရဘူးဆိုတာကိုသူကပြောချင်တာအဲ့ဒီ event တွေကိုဒီမိုကရေစီစနစ်ဖွင့်ပေးပြီးတော့ဒီမိုကရေစီစနစ်နဲ့အတူလုပ်ပေးလို့လည်းမဖြစ်နိုင်ဘူးပြောချင်တာကအဲ့ဒီ event ကသူကငကိုတဲကဒီစိတ်နေစိတ်ထားပဲရှိတဲ့ဖြစ်တဲ့အတွက်ဒီမိုကရေစီကိုသူကအရေးခြုံလိုက်ပြီးအခုလိုသူဒီမကောင်းတဲ့စိတ်ရုံမာတဲ့စိတ်တွေနဲ့ပဲဆက်လက်ပြီးတော့လှုပ်ဆောင်နေတယ်ဆိုတာကိုသူကမိမောင်းထုတ်ပြသွားတာအဲ့တော့ဝီလို့သူသုံးတဲ့အတွက်ငါတို့ EU တွေကဘာဆက်လုပ်ရမလဲဆိုတာပေါ်မှာပဲမူတည်တာကိုသူကပြောချင်တာအဲ့တော့
အဲ့ဒါကဟိုအရှိတရားတကူပေါ့တရင်နေနေအခုကျွန်တော်တို့ဂူရာယုံမာတို့ဒီ package တွေကိုပုံစုပုံထားပါပြီကရာလုံးတိုင်ရတို့တည်ဆုံနေတဲ့လူတွေ package တွေဒီမှာပုံထားပြီးပေါ့တို့ဒီရဲတွေစောက်ရှောက်ပြီးနေတယ်ဘယ်သူမှမနေလဲမသိတော့ဘူးပေါ့ဒါကအယက်သားမှာအယက်သားစစ်စစ်ကိုနေရာကိုကျဲချလိုက်တာစည်ရေးပြင်မဲ့လို့မဟုတ်ပါဘူးဒါရှင်းရှင်းကြီးပေါ်နေတာပါအဲ့တော့ဒီသူကတော့သူရဲ့စီ objective ပေါ့နော်ရုရှားဘက်ကတော့ तू ဘယ်သူစကားမှနားမထောင်ပဲပြင်းပြင်းကုလသမဂ္ဂကထုတ်လဲယူဆိုင်မဲ့ပုံမပေါ်အောင်အဲ့တော့ဘယ်သူစကားမှနားမထောင်ပဲ तू ကတော့လုပ်เสียရှိတာဆက်လုပ်ပဲဆိုတဲ့သဘောပါပဲအမကုလသမဂ္ဂဒီလူသားချင်းဆိုင်ရာဒီမှာသူတို့အဝတ်တွေနဲ့အုပ်ထားပါတယ်အလောင်းတွေကိုပြားနေပါပြီအများကြီးပဲဘူဒိုင်းကိုပလက်ဖောင်းပေါ်မှာပါအဲ့တော့ဒီကုလသမဂ္ဂရဲ့ကျွန်တော်မသိပါဘူးကျွန်တော်ဝန်ကြီးချုပ်ပြောနေပါပြီဩဂျာမနီဝန်ကြီးချုပ်နဲ့ကျွန်တော်တို့ဝန်ကြီးချုပ်နဲ့သတင်းစာရှင်းလေးပွဲလုပ်နေတာဂျာမနီရောက်နေတဲ့ပုံမှန်နောက်မှလည်းဂျာမနီဝန်ကြီးချုပ်ကျွန်တော်တို့စီရောက်နေတဲ့ပုံမှန်ဒီနေ့မနေ့ RWG လေးကိုတဲ့ဘူတိုင်းကိုပုံကွဲတဲ့ကိစ္စကတဲ့ဒါလူတွေအများကြီးဒါ39ရောက်သေးတယ်လူတွေဒါဇင်းထောင်ရတယ်အဲ့ထဲမှာ main class အဲ့ platform ပေါ်မှာလူအစုထဲမှာ main class တွေကလေးတွေပါတယ်အဲ့ဒါ war crime တွေပါပဲတဲ့ပြီးတော့ပြည်သူရသပြည်သူတွေကိုဒါ discriminate မခွဲခြားပဲတိုက်ခိုက်လိုက်တာပဲတဲ့အဲ့ဒီ war crime ကတဲ့အပြစ်မပေးလို့မရဘူးတဲ့ဂျာမနီနဲ့ UK နိုင်ငံကအဲ့ဒါကိုဒီသဘောထားအတူတူပဲတဲ့ယူကရိန်းမှာပူတင်ကြဆုံးစေရမယ်တဲ့မသတင်းစာရှင်းလေးပဲမှာပြောနေပါတယ်ကျွန်တော်ဝန်ကြီးချုပ်ဒါကြောင့်ငါတို့ G7 နိုင်ငံတွေနဲ့အတူတူငါတို့လုပ်ပြီးတော့ session တွေလုပ်ဖို့ရုရှားကိုဖျက်ဖို့သူ့ရဲ့ဒီ fan တွေကိုဖျက်တော့ဖို့ပေါ့အခုဒီမှာကျွန်တော်တို့ရောက်နေပါပြီကျွန်တော်ပြပါမယ်ဒီမှာကြည့်ပါဒီမှာလေရောက်နေပြီ EU တဘရာကြီးတလန်စကိနယ်လာဝရင်တူတာကနာရောရောက်နေပြီးတော့တွေ့ဆုံဆွေးနွေးတာပေါ့နော် EU President ကရောက်နေပါပြီအဲ့တော့ကျွန်တော်တို့အားလုံးမျှော်လင့်ထားတဲ့အတိုင်းဒီယူကရိန်းမကြဆုံးတော့ဘူးပေါ့နော်ယူကရိန်းတရှိနေဘူးကို EU အကြီးအကဲကသွားပြီးတော့ဒါအသိအပြုပေးတဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးသူဒါဒီနိုင်ငံရေးခြေလှမ်းပါမှာပေါ့သူတို့ငကူတုံးကယူကရိန်းနိုင်ငံကြီးကြပွားမယ်လို့တောင်းထင်တာဟိုသူတို့မရရောက်ကဲထုတ်ထားတာပေါ့အဲ့တော့တဆင်နေတော့အောင်မြင်သွားပြီပေါ့နီပြီးတော့သူတို့ EU အဖွဲ့ဝင်ဖြစ်ယူကရိန်းကိုအတိမတ်ပြုပေးဖို့သူတို့လုပ်ငန်းစဉ်စမှာပေါ့ဒီသဘောမျိုးသူတို့ပြောနေတာပါဘာလို့ EU နိုင်ငံနဲ့ NATO နိုင်ငံနဲ့မတူပါဘူး NATO ကကြတော့ဒါစီရေးအဖွဲ့လေ EU ကကြတော့ဒါအုပ်စုဒေသဆိုင်ရာအဖွဲ့အစည်းဆိုတော့မတူပါဘူးတခါဦးနောက်တစ်မျိုးပေါ့ဘော်ရိုယန်စကာတင်တယ်ဘော်ရိုယန်စကာမျိုးမှာလည်းအဆောက်အုံနှစ်ခုတွင်မှာပြည်သူဒီအလောင်း39လောင်းပိတ်မိနေတယ်ဆိုတဲ့အကြောင်းရုရှားပုံကျဲလိုက်တဲ့အတွက်ပေါ့အဲ့ဒီမျိုးကလည်းဘယ်လာရုနယ်စပ်နဲ့45မိုင်ပဲဝေးတယ်အဲ့မှာလည်းအခုတို့ဒီဒါတွေကိုကဲထုတ်နေတယ်ဆိုတဲ့အကြောင်းလေးပေါ့နော်တော့သတင်းတောက်တွေရောက်နေပြီလीအဲ့တော့တရင်တော်တွေကရှူတော်မျိုးစုံကနေပြီးတော့ရိုက်ပြပြီပေါ့ဟိုဒါစီးရီးယားနဲ့မတူဘူးလीစီးရီးယားကရုရှားကလုချင်တာလုပ်ပြီးတဲ့အချိန်မှာဒီတရင်တော်တွေကဝင်လို့မရဘူးလीဗာအဆက်အစိုးရဆိုတော့ပြေးမမလာတာအပဲဒီတရင်တော်မှလည်းမသွားရဘူးအခုဒီမှာကျတော့ကျွန်တော်တို့ဒီယူကရိန်းအစိုးရကပြန်ထိန်းချုပ်လိုက်ပြီးဖြစ်တဲ့အတွက်တော့ဥရောပတရင်တော်တွေအကုန်ရောင်းနေပြီဆိုတော့ဒီရှူတော်မျိုးစုံကနေတရင်တင်ပြပေးမှာပေါ့အဲ့တော့အဲ့ဒီ theme မှာ
နောက်တစ်ခုစိတ်ဝင်စားစရာကောင်းတာကဒီမိုင်လာကီမြို့ထင်တယ်ဒီတောင်ပိုင်းကဒီဒီမြို့တစ်မြို့ပေါ့ဒီကျွန်တော်တို့အိုဒက်ဆာဘက်ပိုင်းမှာရှိတဲ့ယူကရိန်းနိုင်ငံတောင်ပိုင်းရဲ့မြို့တစ်မြို့ပေါ့ဒီတောင်ပိုင်းရဲ့မြို့ကပင်လယ်စိတ်ကမ်းမြို့နာကမြို့တစ်မြို့ပေါ့အဲ့တော့အဲ့ဒီမြို့ကိုဝင်ဖို့အတွက်သူကရွာတွေကိုအရင်ဖြတ်ရတယ်ရွာတွေကိုဖြတ်ပြီးတော့ဒီတံတားမြစ်ရှိတယ်လို့ပြောတယ်အဲ့တော့ယူကရိန်းဘက်ကတံတားကိုချိုးပလိုက်တယ်ပေါ့ရုရှားစစ်တပ်တွေခြိလာပါဆိုတော့အဲ့တော့အဲ့ဒီမြို့ကိုသိမ်းဖို့တော့ကသူကအဓိကကအိုဒက်ဆာကိုသိမ်းဖို့တည်းဒီမြို့ကိုသိမ်းရမှာအရုရှားတပ်တွေကနောက်ဆုံးဝင်လာတယ်ဝင်လာတော့အဲ့ဒီမြို့အစွန်မှာရှိတဲ့ရွာကိုအရင်ဖြတ်ရမှာအဲ့ဒီချိန်မှာမြို့ထဲမှာရှိတဲ့ဒေသခံအသက်88နှစ်အရွယ်အဖွားဦးကဗရှားစစ်သားတွေကိုထွက်ပြီးရင်ဆိုင်တော့တာပဲအဖွားကြီးပေါ့နော်အခုအဲ့ဒါကိုလည်းအခုသိရမှာပြနေပါတယ်အဖွားကြီးနဲ့လည်းအင်တာဗျူးတွေပေးနေတယ်တတုံကြည့်ချင်းနေပေါ့သူကဗာစိန်သက်ခေါ်လဲဆိုတော့ရုရှားစစ်သားတွေကိုမင်းတို့ဗာကိစ္စတွေကိုလာတာလေမင်းတို့ငါနိုင်ငံကထွက်သွားမင်းတို့ပူတင်ကသိစေရမယ်ပူတင်ဒီမသားသေးမကောင်းမယ်အေးမယ်ဒါမျိုးတွေပေါ့ဗျာသူအဲ့ဒါမျိုးတွေနဲ့သူထွက်ပြီးတော့ပြောဆိုခဲ့တယ်ဆိုပြီးတော့အဲ့တော့တင်းတော့ကမေးတယ်မင်းအဲ့လိုပြောတော့မကြောက်ဘူးလားမကြောက်ဘူးတဲ့သူတို့တွေကလည်းရွာကိုဝင်သိမ်းလာပြီးဆိုရင်သူကလူတွေကိုအရင်အိမ်ထဲကနေအကုန်ထွက်ခိုင်းတော့ထွက်ခိုင်းပြီးတော့တနည်းအားမှာလူတွေကိုအားလုံးသတ်စုပြီးတော့ထားလိုက်တယ်ဘာမှလည်းရန်ကုန်လိုပြောရင်တော့ဗျာမြန်မာနိုင်ငံလိုပြောရင်တော့ဖုံးကြောက်လိုနေရာမျိုးတွေကြောက်လိုနေရာမှာစုလိုက်တယ်ပြီးတော့အိမ်တွေအားလုံးကိုတော်တော်ဝင်တက်နေတော့လားပြီးတော့အဲ့ဒီအိမ်ဒီအားလုံးကနေစားတောက်နေထိုင်သူတို့တက်စကန်ချလိုက်တာပေါ့ချပြီးအိမ်မှာရှိတဲ့ဟာတွေလူယူတော့တာပေါ့စားတောက်တယ်ပြည်သူပစ္စည်းတွေကိုသူတို့ကအကုန်လုံးယူငင်စားတောက်တာပေါ့ဒါနဲ့အဲ့ဒီမျိုးကအဲ့လိုညီတဲ့အတွက်ရတ္တာတွေလည်းညီတဲ့အတွက်နောက်ဆုံးသူတို့ဒီယူကရိန်းတိုက်ခိုက်ရေးတပ်သားတွေနဲ့ပူးပေါင်းပြီးတော့ရုရှားတွေကိုမောင်းထုတ်လိုက်နိုင်တဲ့ဖြစ်တဲ့အတွက်အိုဒက်ဆာတွေအခုဒီမရောက်သေးဘူးပေါ့ဒါကိုလည်းသူမီဒီယာတွေကနောက်ရှူတော့တခုအနေနဲ့ CNN မှာထင်းနေတင်ပြပေးနေပါလေ။ဒါကစစ်စေးရေးနေနေရုရှားကဒီယူကရိန်းနိုင်ငံအရှိဘက်ပိုင်းကာကီဖ်မြို့ပေါ့။ကာကီမြို့ဆိုတာကဒီရုရှားနယ်စပ်နဲ့တိုက်မွေပါဘူး။အရင်တော့ကယူကရိန်းမြို့တော်ဟောင်းဖြစ်ခဲ့တယ်။အခုတော့ဒုတိယမြို့ကြီးပေါ့။အဲ့ဒီမြို့ကိုဒီနေ့ပုံစံကျင်းနေပြီ။ပြောချင်တာကသူတို့ကာကီကိုတိုက်တော့တိုက်မှုစားလို့တာပေါ့။သူတို့ကအမေရှော့ပေါ့ပြောချင်တာဆစ်စင်ကြီးကတောက်လျှောက်စားနေပြီပေါ့အဲ့တော့ဟုတ်ပါဦးတို့ကမိဘုံနဲ့ပြနေပြီကီးရဲ့ကနေဆုတ်သွားတဲ့တပ်တွေကရုရှားတွေနေဆက်တွေကိုပြန်ဖြတ်ပြီးတော့ရုရှားနေဆက်တွေကနေပြီးတော့အဲ့ဒီဒွန်ဘတ်ဒေသကိုပြန်ဝင်လာသူကကီးရဲ့တဝိုက်ကနေဆုတ်သွားပြီးတော့ရုရှားနေတွေကိုပြန်ဖြတ်တယ်ပြန်ဖြတ်ပြီးသွားမှဒီကီယက်ဆိုတာကရုရှားနိုင်ငံရဲ့ယူကရိန်းနိုင်ငံရဲ့မြောက်ဘက်မှာရှိတာအဲ့ဒီမြောက်ဘက်မှာရှိတဲ့တပ်တွေကဒီယူကရိန်းနိုင်ငံရဲ့အရှိဘက်ဘက်ကနေပြီးတော့ပြန်ဆုတ်တယ်အရှိဘက်မြို့တွေကနေပြန်ဆုတ်ပြီးတော့ဒီယူကရိန်းနယ်စပ်ရုရှားနယ်စပ်အရှိဘက်ပိုင်းကနေပြီးတော့အောက်ခြေကိုပြန်ထောင်ဆင်းပြီးတော့တောင်ဘက်ပိုင်းကိုဒီသူတို့တင်ထားတဲ့ဒွန်ဘတ်သူတို့အုပ်လက်ရှိတင်ထားတဲ့ဒွန်ဘတ်ဒေသတစင်အဲ့တက်အင်အားတွေဖြည့်ပြီးတော့အဲ့ဒီသူတို့တင်ရတဲ့အရှိပိုင်းဒွန်ဘတ်ကနဲ့တောင်ဘက်ပိုင်းကနေတဖြည်းဖြည်းသူတို့နင်းမျိုးသူတို့ချဲ့လာဖို့ကြိုးစားတာအဲ့ဒါသူရဲ့နောက်သစ်စင်ရေးဆိုပြီးပြောနေတယ်အဲ့တော့စစ်ပွဲတွေလည်းအများကြီးဖြစ်လာနိုင်တယ်လူတွေလည်းအများအပြားသိဆုံးမှုတွေဖြစ်လာနိုင်တယ်ဆိုပြီးတော့ UK ကာကွယ်ရေးဝန်ကြီးဌာနကလည်းသတင်းထုတ်ပြန်တယ်သူတို့ရရှိတဲ့ထောက်လိုင်းသတင်းအရအဲ့ဒီအရှိပိုင်းကိုရုရှားကစစ်စင်ရေးအကြီးအကျယ်လုပ်တော့ပြောချင်တာကဒီဟိုအီဗဲတွေကဘယ်တော့မှလက်မလျှော့ဘူးဘယ်တော့မှတော့မှ limit လည်းမရှိဘူးကန့်တမ်းမရှိဘူးအဲ့ဒါကိုသူတို့ကပြောဆိုနေကြတာအဲ့တော့ဆိုလိုဗီးနီးယားဝန်ကြီးချုပ်ပြောသလိုပဲဒီအနာရှင်တွေဟာဒီမိုကရေစီပြောင်းပြီးလဲစိတ်တမပြောင်းဘူးဆိုတဲ့အဖြေကိုထွက်တယ်အဲ့ဒါကိုအရင်တော့
ရုရှားအင်ပါယာအောက်မှာရှိခဲ့တဲ့ရှေ့ဥရောပနိုင်ငံငယ်များအခုတော့ EU နိုင်ငံဖြစ်နေပြီအခုတော့ NATO လည်းဖြစ်နေပြီအနောက်နိုင်ငံများကမလက်မခံခဲ့ဘူးသူတို့ကတော့အာဏာရှင်ကိုလည်းအခွင့်အရေးတွေဖွင့်ပေးလိုက်မယ်ရုပ်ဝတ္ထုပစ္စည်းတွေကောင်းလဲပြောင်းလဲလိုက်ပေးလိုက်ပြီးတော့အခွင့်အရေးပေးလိုက်မယ်ဆိုရင်သူတို့ရဲ့စိတ်နေစိတ်ထားတွေပြောင်းလဲသွားမယ်ဆိုတဲ့သူတို့ရဲ့အလွန်အမတန်ကြီးမားသောရွေချက်ဖြစ်တဲ့ကဘာကြီးစနစ်ဒီအတူတူကအရှင်တွဲနေထိုင်မယ်ဆိုတဲ့ငြင်းချမ်းသာယာသောကဘာကြီးကိုကုလသမဂ္ဂအဖွဲ့အစည်းကနေတဆင်အတူတူကအရှင်တွဲနေထိုင်ပြီးသူ့ကိုလည်းမချူးချော်နဲ့ငါ့ကိုလည်းမချူးချော်တဲ့ဆိုတဲ့အနေထားကနေ prosperity လို့ခေါ်တဲ့သာယာသောလူပောင်ကိုအတူတူကဒီမိုကရေစီစနစ်နဲ့တွားပြီးသာယာသောလူပောင်မရရဒီမိုရဒီအာဏာရှင်စနစ်ကွန်မြူနစ်စနစ်နဲ့တို့ပြောတဲ့အနာရှင်တပိုင်းဒီမူစီတပိုင်းနဲ့စီဇီကွက်စီပွားရေးစနစ်နဲ့တွားတဲ့တာယာသောလူပောင်ပဲပဲဖြစ်ဖြစ်အတူတကရှင်တွဲနေထိုင်ပြီးကဘာကြီးရဲ့ကိစ္စရဲ့များကိုအတူတကပူပေါင်းဆောင်ရွက်မယ်လူကိုလူသားလိုပဲမြင်မယ်ရုရှားလည်းလူသားပဲအနောက်နိုင်ငံသားများလည်းလူသားပဲဆိုတဲ့ဒန်းတူပုံစံနဲ့ policy တွေဆွဲပြီးတော့စီပွားရေးကုလူဆက်ဆံမှုတွေလှုပ်လိုက်ပြီးမယ်လေအဲ့ဒီသူတို့လှုပ်လိုက်တဲ့ဒီ policy ရအရှိအဥစုကနိုင်ငံများသည်အစပိုင်းမှာတော့ဒီမိုကရေစီပြောင်းလဲလာတာအမှန်ပဲတရုတ်နိုင်ငံလည်းပြောင်းလဲလာတယ်ရုရှားနိုင်ငံလည်းပြောင်းလဲလာတယ်ဒါပေမဲ့နောက်ပိုင်းမှာတက်လာတဲ့အစပိုင်းအနေထားပေါ့အဲ့တော့တော့ဗိုလ်ရည်ရစင်တို့တရုတ်နိုင်ငံမှာဆိုတော့မဆာကြောက်ကြည့်ရန်လို့လက်ထက်ဖြစ်မှာပေါ့နော်အဲ့ဒီလက်ထက်နေမှာတော့အမှန်ပဲဒါပေမဲ့နောက်ပိုင်းမှာအာဏာရလာတဲ့အာဏာရှင်တွေကငကူအတိုင်းပဲသူတို့အာဏာကိုရရှိထိမ့်ဖို့အတွက်သူတို့နိုင်ငံရဲ့ဖွဲ့စည်းပုံတွေကိုဒီ1990ဒီစစ်အေးကာလပြီးနောက်ပိုင်းမှာကမ္ဘာကြီးဖွင့်ပေးလိုက်တဲ့အနေအထားတွေပြုပြင်ပြောင်းလဲလာတဲ့ဒီမိုကရေစီကိုသွားမယ်ဆိုတဲ့ transition အနေအထားကနေဒီဒီမိုကရေစီစနစ်ကိုပြည်ပြည်ဝဝမကူပြောင်းတော့ဘဲအမှရှိတဲ့ကနတော်ကငကူတွေကအာဏာရှင်တွေကဒီလူပဲလေအာဏာရှင်ကိုဒီမူစီပြောင်းခိုင်းတာလေအဲ့တော့ပရမကပြောင်းကျင်အောင်ဆောင်လိုက်ပြီးအခြေအနေတစ်ခုရတာနဲ့အဲ့ဒီအာဏာရှင်တွေကငကူပုံစံအတိုင်းပဲဖွဲ့စည်းပုံအခြေခံဥပဒေတွေကိုပြန်လဲပြုပြင်ပြီးသူတို့ရည်ရှိပူတင်ဆိုရင်သူဖွဲ့စည်းပုံကိုပြင်ပြီးတော့၄ကြိမ်၆ကြိမ်၅ကြိမ်သူပဲအာဏာကိုသက်တမ်းရယူအောင်အော်တိုကရေစီကိုဖန်တီးသလိုပဲအဲ့ဒီလမ်းကြောင်းကိုလေတရုတ်နိုင်ငံပြုပြင်ပြောင်းလဲမှုနောက်ပိုင်းမှာဖြစ်လာတဲ့သမရချီချင်းပင်လက်ထက်မှာလည်းပြောင်းလဲလာတာကိုတွေ့ရတဲ့အတွေ့နောက်ဆုံးကြတော့ဒီအာနာရှင်ကြီးရဲ့စိတ်ပိုင်းဆိုင်ရာတွေကမပြောင်းလဲဘူးအဲ့ဒီထဲမှာမှာအရင်ကထောက်လန်းရေးအကြီးအကဲကဘာကျော်ထောက်လန်းရေးအလွန်တန်ရက်ဆက်ကြမ်းကြုတ်တဲ့ KGB ထောက်လန်းရေးအကြီးအကဲဟောင်းတယောက်ရဲ့စိတ်ဓာတ်ဒီထောက်လန်းရေးသမားဆိုတာညီဒီထောက်လန်းရေးပဲဖြစ်ပါရစတဲ့ငင်းမယ်နဲ့နေစတဲ့အဲ့ဒီတဲမှာမှာဥပဒေမရှိတဲ့နိုင်ငံမှာအာဏာရှင်နိုင်ငံဆိုရင်တော့ထောင်လိုက်ရေးဆိုတာသူတို့လက်အောက်ကိုရောက်လာတယ်သူတို့စစ်ဆေးရတဲ့သားကောင်ကိုအကျဉ်းသားကိုနှိမ့်ဆက်ညှဉ်းပန်းပြီးတရင်ရယူတာဒါဒီထောင်လိုက်ရေးတွေရဲ့ထုံးစံအဲ့တော့ငကူတဲကစိတ်တတ်ပိုင်းဆိုင်ရာရရက်ဆက်ကြံကြုတ်တဲ့ဒီအလေးထားရှိတဲ့လူတွေဟာဘယ်လိုပဲကောင်းတဲ့ဒီမိုဒီစနစ်နဲ့ရုပ်ပိုင်းဆိုင်ရာပြည်ပြောင်းလဲမှုလို့ဖို့အတွက်ဘယ်လိုပဲဆွဲဆောင်စီယုံစီယုံနောက်ဆုံးသူတို့ရဲ့တရုတ်တကံပြန်ပေါ်လာတာကိုယနေ့ကဘာကြီးမှာပြောဆိုဆွေးနွေးနေကြတာအဲ့တော့သူကောင်းလားမလားဆိုပြီးသူနိုင်ငံအဓိကကတော့သူတို့ပူတင်ကိုချော့တာမဟုတ်ပါဘူးရုရှားနိုင်ငံမှာရှိတဲ့စစ်အင်အားနဲ့အင်အားကြီးမှုကိုချော့တာပါပြီးတော့ဒီမိုကရေစီနိုင်ငံများကဘုံဝင်မြင့်သွားတာသွေးနှစ်ထင်ရောက်သွားတာဘာကိုဆိုလိုလဲဆိုတော့ဒုတိယကမ္ဘာစစ်ဖြစ်ပြီးကာလစစ်အေးကာလဖြစ်လာတဲ့အခါမှာဒီမိုကရေစီနိုင်ငံများကစစ်အေးကာလမဟာဗျူဟာအနေနဲ့အာဏာရှင်များကိုစနစ်တကျသူတို့ရင်ဆိုင်လာတဲ့အခါမှာနိုင်သွားတယ်အဲ့တော့သူတို့နိုင်တဲ့အတွက်ပဲသူတို့လုပ်ခဲ့တဲ့နီးဗျူဟာအရာရုရှားကိုသူတို့ကစီးကာလာရထိန်းချောင်းပြီးတရုတ်ကိုမြှောက်ပေးလိုက်တဲ့မျိုးဟာပြောချင်တာကအာနာရှင်နှစ်ယောက်ကိုခွဲလိုက်တဲ့မျိုးဟာအဲ့ဒါအောင်မြင်နေ
ဒီချိန်မှာတရုတ်တီရုရှားနဲ့ဝေဝင်းနေတယ်။ကမ္ဘာနိုင်ငံကြီးမှာလည်းဝင်မပါဘူး။ပြီးတော့သူတို့သုံးခဲ့တဲ့နီးဗျူဟာအရာလေအောင်မြင်သွားတယ်။ရုရှားအင်ပါယာကြီးစီးပွားရေးကျသွားတယ်။ပထမအမှားကတော့ရုရှားကအာဖဂန်ကိုဝင်တိုက်တာ။အဲဒီကနေတဆင့်အာဖဂန်မှာအရှုံးကြီးရှုံးပြီးတော့စစ်စေးတွေထောင်းပြီးတော့ရုရှားနိုင်ငံမှာသူတို့ပိတ်ဆို့ထားတဲ့စီးပွားရေးများအရာဒီစစ်အေးအရာအနောက်နိုင်ငံများလည်းအသက်ရှူမချောင်ပါဘူး။စစ်အေးကာလဆိုတာရန်သူနဲ့တစ်ချိန်လုံးသတိထားနေရတယ်တန်ရေးတမန်ရေးရုရှားနိုင်ငံသားတွေအစားတယောက်ကြီးစေအတွက်အလောက်နိုင်ငံများလည်းစိတ်ရှုပ်ရတယ်ပေါ့နော်ဒါပေမဲ့သူတို့ရဲ့နီးဗျူဟာအောင်မြင်သွားတဲ့သတိထားမှုအတွက်ရုရှားအင်ပါယာကြီးပြိုကွဲသွားပြီးတော့ဘာလင်တတိုင်းကြီးပြိုသွားပြီးအရှိတ်ဂျာမနီနောက်ဂျာမနီပြောင်းတဲ့အချိန်မှာသူတို့ရဲ့နီးဗျူဟာအောင်မြင်သွားတယ်ဆိုပြီးတော့အလောက်နိုင်ငံသမားများကသွေးနှစ်ထင်ရောက်သွားတယ်ဒါအရှိတရားပဲအဲ့တော့သွေးနှစ်ထင်ရောက်သွားတဲ့အခါကျတော့ဒါဆိုရင်တော့ရုရှားနိုင်ငံကိုမဆာအီရွန်ဂေါ်ဗာချော့ဖ်ကိုသူတို့ကစီးရုံးတဲ့အချိန်မှာမဆာဂေါ်ဗာချော့ကလက်ခံပြီးတော့သူတို့ဒီရုရှားဖက်ဒရေးရှင်းဆိုပြီးတော့ဒီမိုကရေစီနိုင်ငံကိုသွားမယ်ဆိုပြီးတော့ကွန်မြူနစ်နိုင်ငံကနေဒီမိုကရေစီကိုအသွင်ပြောင်းသွားပြီးတော့ကုလသမဂ္ဂလုံခြုံရေးကောင်စီမှာအဲ့ဒီအချိန်ကမဆာဂေါ်ဗာချော့ဖ်ကိုဆက်ခံတယ်မဆာဘော်ရစ်ယယ်လ်စင်သမရယယ်လ်စင်ကလုံခြုံရေးကောင်စီမှာမှာကိုဒီမိုကရေစီစနစ်ကဘလို့ကောင်းတယ်ဆိုပြီးတော့အင်္ဂလန်ကအကြိုက်မိကုန်းတွေပြောပြီးတော့အပြောင်းလဲတွေလုပ်ပေးခဲ့တယ်။အဲ့တော့အဲ့ဒီအချိန်မှာရွေးကောက်ပွဲတွေနဲ့နိုင်ငံရေးပါတီတွေနဲ့အမှန်တကယ်ရွေးချယ်လာတယ်။အဲ့ဒီအချိန်မှာပူတင်ကဘာယာတူးမှမရှိဘူး။ပူတင်ဒီရုရှားအင်ပါယာတုန်းကဒီနိုင်ငံတစ်နိုင်ငံတစ်ခုရဲ့ဒီ KGB အကြီးအကဲယာတူးတစ်ခုလောက်ပဲရှိတယ်။ရုရှားနိုင်ငံကြီးမှာဘယ်နေရာမှမရှိဘူး။အဲ့တော့ရုရှားနိုင်ငံအပြောင်းလဲမှာပေါ်လာတဲ့ဒီဒုတိယမြို့တော်ဝန်အဖြစ်ကနေဝေရွေးခံပြီးနိုင်ငံရေးလောကတွေကိုပြည့်ဝင်လာတဲ့အဆင့်ပဲရှိတာပြောချင်တာကအဲ့ဒီအချိန်ကပူတင်ဒီပုံအသာသာဒီကာဆယ်တသာအဆင့်ပဲရှိတယ်အဲ့အနေမှာသူတို့ဒီအပြုပြင်ပြောင်းလဲမှုလုပ်လာတဲ့အခါမှာတကယ်တမ်းသူတို့ရှိနေတဲ့စိတ်ပိုင်းဆိုင်ရာခဏတော့ soft power အရာသူတို့ဒီအပြောင်းလဲကိုတကယ်မလုပ်ပေးနိုင်မလို့ပြနေပြီမဲ့လေရုရှားနိုင်ငံကဒီမူစနစ်နဲ့ပဲရွေးကောက်ပွဲကိုသွားနေတယ်ဆိုပြီးတော့သူတို့ဒီခြေလွန်လက်လွန်နေနဲ့လမ်းဖွင့်ပေးတာလက်လွန်သွားတယ်ဒါပေမဲ့တရုတ်နိုင်ငံကလည်းသူတို့ဖွင့်ပေးမယ်တရုတ်နိုင်ငံကလည်းခြေလွန်လက်လွန်နေပဲသူတို့လမ်းဖွင့်ပေးတာဖြစ်ပြီးတော့သူတို့ရဲ့ဒီစီးပွားရေးမဟာဗျူဟာနဲ့ဒီသူတို့နဲ့သူတို့ရဲ့လူနေမှုအဆင့်တန်းရာဒီစက်ရော်လုံယုံများကိုတရုတ်နိုင်ငံကိုရွှေ့လိုက်တဲ့အခါမှာစီဘာရေးအရာကိုကတရုတ်နိုင်ငံကိုမှီခိုးသလိုအနေထားကိုသူတို့တကယ်ရောက်သွားတာကြောချင်တာကအဲ့ဒီစီဘာရေးပစ္စည်းတွေနဲ့သူတို့ရဲ့လုံခြုံရေးကိုချင်းချောက်လို့ရတယ်ဆိုတဲ့ဟာကိုတည့်ရဲ့သားနဲ့ကိုမဖြစ်တော့ပါဘူးမဖြစ်တော့ပါဘူးသူတို့လည်းပြောင်းလဲနေပြီသူတို့ရဲ့ဒီစနစ်ပေါ့ပြောချင်တာကအပိတ်စနစ်ကွန်မြူနစ်စနစ်ကိုပြန်မသွားတော့ဘူးအာဏာရှင်စနစ်ကိုပြန်မသွားတော့ဘူးဆိုတဲ့မျှော်လင့်ချက်တွေနဲ့တို့လုခဲ့ကြတယ်ဒါပေမဲ့လက်ရှိမှာကြတော့သူတို့ငကိုကခွဲခဲ့တဲ့တရုတ်နဲ့ရုရှားလည်းပြန်ပေါင်းသွားတယ်ပြီးတော့ပူတင်အာရာရလာပြီးတဲ့အချိန်မှာသူတို့ခဏတုန်းကကျွန်တော်ပြောနေတဲ့ကမ္ဘာကြီးကိုချိန်ထားတဲ့နျူကလ িয়ার လက်နက်တွေကိုချိန်ထားတာအဲ့ဒါတွေအားလုံးကိုရှော့ချဖို့ဒါဝေးပြေးဒါလက်ပြေးနျူကလ িয়ার လက်နက်တွေကိုရှော့ချဖို့စာချုပ်တွေအမေရိကန်သမ္မတနဲ့ရုရှားသမ္မတထိပ်သီးစည်းဝေးတွေဖြစ်ဖြစ်လာပြီးတဲ့အခါမှာအာဒါဆိုရင်တော့ရုရှားနိုင်ငံကမပါတော့ဘူးဆိုတာမှန်နေပြီသူတို့တကယ်စိတ်ပြောင်းသွားပြီကမ္ဘာကြီးကိုအထူးတကွာငြိမ်းချမ်းရေးပဲလုပ်မယ်ဆိုပြီးတော့ပါလာတဲ့အချိန်မှာမမြုံလင့်ပဲတဲ့ဒီနယူးယောက်ရဲ့ဒီ World Trade Center တိုက်ခိုက်မှုကြီးဖြစ်သွားတဲ့အချိန်မှာကမ္ဘာကြီးအာယုံကရုရှားကနေဟိုဘက်ကိုရောက်သွားတာအဲဒီကနေတော့ဆုံးရောက်အဖွဲ့တွေစီကိုကမ္ဘာကြီးကအယုံဆိုင်လိုက်တာအဲ့ဒီအဆုံးရောက်အဖွဲ့တွေကိုအယုံဆိုင်ပြရနေပြီ AI တဆင်သူတို့ရဲ့အမေရိကန်နိုင်ငံသားတွေကိုအမေရိကန်နေမြေထိလာတိုက်တဲ့အာဖဂန်တွေအီရတ်နဲ့စီဒီအာဖဂန်ကိုစစ်ရေးရဝင်ရောက်ဆုံးမတဲ့ပုံစံမျိုးတွေဖြစ်လာတဲ့အခါမှာတစ်ဖက်ကဒီဘက်ကသူတို့ကနာတော့ငါသူတို့နဲ့ကောင်းလာပြီသူတို့နဲ့ပြည်လဲလာပြီလို့ယူဆလာတဲ့နိုင်ငံတစ်ခုကကြိတ်ပြီးတော့ဘူးလဲပူပေါင်းလာပြီတော့
အင်အားရှိဖို့အတွက်ကြိုးစားလာတာအမှန်ပဲအဲ့ဒီချိန်မှာပူတင်ကလည်းပြောတာလေအမှန်ပဲအဲ့ဒီချိန်မှာဗမ်းမလိုက်တိုင်းပြောရရင်ပူတင်တစ်ချိန်လုံးပြောတယ်မင်းတို့စိတ်အေးပါလာပြီးတော့ကဘာကြီးမှာဗီဒီယိုကုလသမဂ္ဂမှာဗီဒီယိုမရှိတော့တဲ့အချိန်မှာမင်းတို့အမေရိကန်ကငါတို့ရုရှားရဲ့သဘောထားအောင်မမီးပဲမင်းတို့ထင်ရမှာဆိုင်တယ်လို့ပူတင်အခြေချင်းသတိပေးခဲ့တယ်မစ္စတာဘုရှ်အကြီးနဲ့သူဘုရှ်အသေးကိုသတိပေးခဲ့တာအမှန်တရားပဲဒါပေမဲ့အဲ့ဒီချိန်မှာအမေရိကန်ကလည်းစိတ်ရှိလက်ရှိပူတင်မရှိတော့ဘူးလေတရုတ်ကလည်းသူတို့ထိန်းထားနိုင်ပြီလို့ယုံကြည်တယ်သူတို့ရဲ့တရုတ်ကိုရန်သူအဖြစ်အမေရိကန်တို့ကမတ်ဒီကိုဗစ်မတိုင်ခင်ထိလုံးဝမသတ်မှတ်ထားဘူးတရုတ်ကိုအနောက်အုပ်စုကမိတ်ဆွေနိုင်ငံများအဖြစ်ပဲသတ်မှတ်ထားတာခင်ဗျာတရုတ်ကလည်းအနောက်အုပ်စုကမိတ်ဆွေနိုင်ငံများအဖြစ်သတ်မှတ်ထားနိုင်လောက်အောင်လိမ့်ပါတယ်ပါနေတယ်ဘာဖြစ်လို့လဲသူအနောက်အုပ်စုနဲ့ပဲစီးပွားရေးပြည်လည်အောင်လုပ်နေရတာအလွန်အမတန်လိမ့်မှာပါနေတာအဲ့တော့အဲ့လိုအနေထားကနေပြီးတော့ပူတင်သတိပေးတယ်သတိပေးတယ်အစင်မပြေဘူးအစင်မပြေတဲ့ခါကနေပြီးတော့နောက်ဆုံးကြတော့အမေရိကန်ကလေအဲ့ဒီအချက်ကိုရုရှားရဲ့အားနည်းချက်ကိုအကြောင်းပြပြီးတော့နီတိုးကလေစိတ်အင်အားတိုးချလာလေအမှန်ပဲပြောချင်တာကဒီအရှိဥရောပနိုင်ငံငယ်များကိုနေတိုးအဖွဲ့ဝင်ဖြစ်သွတ်သွင်းတာလေအမှန်တရားတစ်ခုပဲအဲ့တော့အဲ့လိုအနေထားတွေကနေ2008ခုနှစ်မှာဘူဒါပက်စ်မှာသမ္မတဘုရှ်ကပဲအားချောင်းလိုက်တာအမေရိကန်သမ္မတဘုရှ်ကပဲအားချောင်းလိုက်တာနေတိုးအဖွဲ့ဝင်ဖြစ်ဖို့အစဉ်သေးဖြစ်ပြီးတခြားနိုင်ငံတွေဖြစ်ပြီးတဲ့အချိန်မှာရုရှားကအဲ့ဒီအချိန်မှာလက်မခံတော့ဘူးအဲ့ဒါကိုကောက်ကောင်းသိတဲ့ပြည်သစ်နဲ့ဂျာမနီကတားတယ်တားတဲ့အချိန်မှာမမီတော့ဘူးပူတင်ကဂျာဂျော်ဂျီယာကိုချက်ချင်းဝင်သိမ်းတော့တာပဲပြီးတော့ခရိုင်းမီးယားကိုသိမ်းတော့တာပဲအခါပူတင်ကဝင်သိမ်းတဲ့ခါကျမှဟာအမေရိကန်ကအရေးယူမယ်ဆိုတော့လေဥရောပကလက်မခံတော့ဘူးဒီလိုအရေးယူနေတဲ့အခုတို့ကချေချွန်လက်ကျွန်နေဖြစ်တာပြီးဖြစ်တဲ့အတွက်ဒီလိုနီးနဲ့ထိန်းလို့မရဘူးဆိုပြီးတော့သူကနောက်ပြူဟာတစ်ခုကိုရွေးတာရွေးပြီးတော့အမေရိကန်တနိုင်ငံပဲယူကရိန်းနိုင်ငံကိုတောက်လျှောက်စစ်လက်နက်တွေပေးခဲ့တာသမ္မတဥဘာမလက်ထက်မှာဒုတိယသမ္မတဂျိုးဘိုင်ဒန်ကိုယ်တိုင်ခဏခဏယူကရိန်းကိုသွားပြီးတော့လက်နက်တွေပေးဖို့ကိစ္စလက်နက်တွေထောက်ပံ့ကိစ္စတင်နေပြီးတော့လုပ်ခဲ့တာဒါပေမဲ့အဲလောက်နဲ့မလုံလောက်ဘူးဘာဖြစ်လို့လဲတန်တက်ကိုဘီလီယံပေါင်း300ကျော်400ဥရောပကနေသူ့ရဲ့ရေနံတွေကိုဝင်ပြီးနေတာပူတင်ရဲ့ပတ်စံတွေကလှိုက်နေလှိုက်နေတက်လာတာဒါတော့ရေနံနဲ့ကက်တခုပဲရှိသေးတယ်တခြားစီးပွားရေးတွေအများကြီးရှိတယ်အဲ့ဒီစီးပွားရေးတွေကလည်းတရုတ်မှာသွားလို့တူလို့ပဲရုရှားနိုင်ငံမှာသွားပြီးပြုံပြီးလုပ်ကြတာပြောချင်တာကဈေးကွက်အစ်စ်ကိုစီးပွားရေးသမားတွေကဈေးကွက်ရှာတာအမှန်ကတော့လောဘကြီးကြတာလောဘတက်ကြတာတရုတ်လူကြီးရဲ့ကလေးတို့မယ်ကွန်ဆူမာလို့ခေါ်တယ်ဒီလူကြီးတန်းတထောင်ကျော်ရဲ့ market ရုရှားလူကြီးတန်း150ရဲ့ market ကိုလိုချင်ကြတာအဲ့တော့အဲ့ဒီစီးပွားရေးသမားတွေကလည်းခဏတော့အနောက်အစုနိုင်ငံတွေမှာလည်းတိုင်းပြည်ရဲ့ policy ရေးဆွဲတဲ့နေရာတွေမှာအရေးကြီးတဲ့နေရာမှာဒေါ်လာအနေနဲ့ပါနေတဲ့ခါကြတော့ဘယ်လိုမှပြောလို့မရဘူးဒါပေမဲ့သူတို့ကလည်းအဲ့ဒီချိန်မှာရန်လူမှုကိုမပြဘူးအဲ့တော့အနှစ်30အတွင်းမှာပြည်ပြည်လေးလေးနေခဲ့ကြတယ်အဲ့ဒီပြည်ပြည်လေးနေခဲ့ကြကြနေပြီးတော့ကုလူဆက်ဆံမှုတွေကအရန်များသွားပြီနောက်ဆုံးဥရောပနိုင်ငံများကလည်းရုရှားအိုင်လိဂတ်တွေဒီရုရှားဒီအစိုးရဝန်ကြီးဌာနတွေရဲ့ဝန်ကြီးတွေရဲ့သားသမီးတွေဘာလဲဘာသူမှမသိတော့ဘူးအကုန်လုံးကိုဝဲကန်လို့ပတ်စံပိုင်းဒီမှာနိုင်ငံသားတွေပြီးအခွင့်အရေးတွေပြီးကူလူဆက်ဆံမှုကိုအကြီးအကျယ်လုပ်ပြတာအမှန်ကတော့သူ့ဂျိုးကိုဂျိုးလုခဲ့ကြတာအဲ့တော့ယူကရိန်းပြည်သူများဘက်ကစဉ်းစားရင်သူတို့2014တည်းကရုရှားသိမ်းပိုက်ထားတာပြီးမယ်လေ၈နှစ်တာကာလမှာသူတို့ဘယ်လောက်မခံကြီးမခံတာဖြစ်နေကြမလဲသူတို့အားကိုးတဲ့သူတို့ကိုနေတော့ဝင်ပါမယ်လို့ဂရိပြီးတော့အဲ့ဒီဥရောပအစတည်းက
NATO ကယူကရိန်းဝင်လို့မရဘူးရုရှားနဲ့အတူတူနေလို့ပြောလိုက်ရင်ပူတင်ကဝင်သိမ်းနေမှာတော့သိမ်းမှာသူတို့ကပဲဝင်မလားဆိုပြီးလုပ်ပြီးမှာပေးမဝင်ဘူးပြဿနာတက်လို့ဝင်သိမ်းခံရပြီအဲ့ဒီကြားမှာစစ်ပွဲဖြစ်နေတဲ့အချိန်မှာသူတို့နိုင်ငံဝင်သိမ်းထားတဲ့ရန်သူရုရှားနဲ့ဒီနိုင်ငံတွေကကုလူဆက်ဆံမှုတွေလုပ်နေကြတာဒါပေမဲ့ဒီဘက်အနောက်နိုင်ငံများကထင်တာကပူတင်ကဒီလောက်ထိလုပ်မယ်လို့မထင်ဘူးကျောချင်တာကအရှိန်လေဘဲမှာသူလောက်တာမှန်တယ်အာဖဂန်မှာလောက်တာမှန်တယ်ဥရောပသားချင်းချင်းတော့မလောက်လောက်ဘူးလို့ထင်တယ်ကျောချင်တာကအနောက်အုပ်စုရဲ့ဒီတော်လှန်ရေးဒီနိုင်ငံရေးရေချင်ကအနာရှင်တွေကိုရှော့ထွက်တာအဲ့တော့နိုင်ငံတိုင်းနိုင်ငံတိုင်းမှာရှိတဲ့အတိုက်ခံအစိုးရတွေကအဲ့ဒီဒီ UK မှာဆိုရင်အထူးသဖြင့်အတိုက်ခံအစိုးရတွေကလွန်ခဲ့တဲ့10နှစ်15နှစ်တည်းကရုရှားတတိကြီးတွေကတော့လန်ဒန်မြို့ကိုသိမ်းနေပြီဆိုတော့တစ်ချိန်လုံးထောက်ပြတယ်ဒါပေမဲ့အစိုးရတွေကမသိကြအောင်ဆောင်းတယ်ကျောချင်းကကုလူစစံမှုတွေအများကြီးနေပြီဒီရုရှားရဲ့ဒီငွေမဲတွေအားလုံးဒီနိုင်ငံကိုရောက်နေတယ်ဆိုတော့ဝေဖန်နေတာဒီနိုင်ငံမှာ15နှစ်လောက်ရှိနေပြီအခုမှမဟုတ်ဘူးဒီလိုပဲသွားနေကြတာဆိုနေလောက်တခြားနိုင်ငံလည်းဒီလိုပဲဖြစ်မှာပဲပြောချင်တာကအာနာရှင်ကမချင်းချောက်လောက်ပြီလို့ထင်ပြီးတော့သူတို့ရဲ့ဒီနိုင်ငံရဲ့နိုင်ငံရေးတိုက်ကွက်တွေနဲ့နိုင်ငံရေးကစားပွဲတွေဖြစ်နေကြတာအဲ့တော့နောက်ဆုံးယနေ့ဘယ်သူမှမထင်ထားတဲ့ရုရှားကတကယ်လဲလှုပ်လိုက်တဲ့အခါကျမှမျက်လုံးပြူမျက်စံပြူတွေနဲ့ဟာငါတို့စစ်ပွဲမဖြစ်ရအောင်ထောင်ထားတဲ့ကုလသမဂ္ဂအဖွဲ့အစည်းဒါပေမဲ့အဲ့ဒါကလေအလွန်အတန်ခါသီးတဲ့အမှန်တရားတစ်ခုကကုလသမဂ္ဂမှာစစ်ပွဲမဖြစ်ဖို့ထောင်ထားတယ်ဆိုတာဥရောပမှာစစ်ပွဲဖြစ်လို့ဥရောပမှာစစ်ပွဲမဖြစ်ဖို့ထောင်ထားတယ်လို့ကုလသမဂ္ဂကြီးကဖြစ်နေတာဒါပေမဲ့စစ်ပွဲမဖြစ်ဖို့ထောင်ထားတဲ့ကုလသမဂ္ဂကယနေ့မှအပြစ်ပြောနေတာကမ္ဘာကြီးမှာစစ်ပွဲတွေဖြစ်နေတာကြားလာပြီအာရဗ်မှာဖြစ်နေတယ်အာဖရိကမှာဖြစ်နေတယ်အေရှားမှာဗမာပြည်မှာဖြစ်နေတယ်ဒါပေမဲ့သူတို့ဒီဥရောပသားတွေကပဲဒီကုလသမဂ္ဂကြီးကိုထောက်ထောင်ထားတာဖြစ်တဲ့အတွက်ယနေ့ကျမှကုလသမဂ္ဂထောင်ထားတာကစစ်ပွဲမဖြစ်ဖို့ထောင်ထားတာမဟုတ်ဘူးလားလို့ယူကရိန်းထောက်ပြပေးမိတယ်အဲ့ဒါမျိုးထောက်ပြနေတာနိုင်ဂျီးရီးယားနိုင်ငံကထောက်ပြနေတာကြားလာပြီရဝန္ဒာနိုင်ငံကထောက်ပြနေတာကြားလာပြီအာရှနိုင်ငံတွေကထောက်ပြနေတာကြားလာပြီဒီနေ့ကျမှဥရောပမှာစစ်ဖြစ်လို့ကမ္ဘာစစ်ကြီးဖြစ်သွားတာဒါကလေဒုတိယကမ္ဘာစစ်မတိုင်ခင်ကဥရောပကတကဘာလုံးကိုလိုက်သိမ်းထားတာပြောချင်တာကကိုလိုနီကြီးကိုလိုချင်းစပြီးတိုက်ရနေပြီးတော့စစ်ပွဲကြီးဖြစ်တာကမ္ဘာတခြားတိုက်ကနိုင်ငံများအမေရိကတိုက်ကမပါမြောက်အမေရိကတိုက်မှာပါတောင်အမေရိကတိုက်ကောအာဖရိကတိုက်ကောအော်စတြေးလျတိုက်ကောအာရှတိုက်တော်ကကမ္ဘာကြီးတစ်ခုလုံးကိုစစ်ဖြစ်နိုင်တဲ့အင်အားမရှိပါဘူးဒီနေ့ကအဓိကဥရောပမှာပဲဖြစ်ခဲ့တာအဲ့တော့သူတို့ထောင်ထားတဲ့ဒီကုလသမဂ္ဂအဖွဲ့ကြီးကငင်းကြံရေးကိုလောက်ရမယ်ဆိုတဲ့အတွေးခေါ်ကဥရောပတိုက်လို့အတွက်လို့ဖြစ်သွားပြီယနေ့ဥရောပတိုက်မှာစစ်ပွဲကြီးဖြစ်ပြီးဆိုမှအခုမှကနာရုံကအိမ်မက်တွေကနိုးထလာပြီ။ရောက်တော့ပေါ့ပြောပြီးတော့ဘလို့ပုံစံနဲ့ပြန်တုတ်ပြန်ရမယ်ဆိုတာကိုချင်းချင်းနေရတာကနေပြီးတော့ဒီနေ့ဒီနေ့ဒါကိုဖြစ်သွားတာ။အဲ့တော့အဓိကကမ္ဘာကြီးကိုပူတည်နေတဲ့အဖွဲ့ကြီးတွေအများကြီးပေါ့။အဲ့ဒီမှာ G7 ပါမယ်၊ NATO ပါမယ်၊ EU ပါမယ်နိုင်ငံကြီးတွေပါမှာပေါ့ကျန်တဲ့နိုင်ငံငယ်တွေကသူတို့ကစီးရင်တော့ထဲမတွက်ဘာသူတို့ထဲတွက်ဖို့လည်းမလိုတော့ဘူးလေကဘာကြီးကိုချေချောက်နိုင်တဲ့အင်အားလည်းမရှိဘူးချေချောက်နိုင်လည်းအင်အားရှိအောင်လည်းသူတို့မဖန်တီးတာဘူးကဘာဝေါ်ပလေယာတွေဆိုတာဥရောပတိုက်သားတွေ ਨੇ ကနာတော့ကအရှိအဆူရဲ့နိုင်ငံကြီးနှစ်နိုင်ငံသုံးနိုင်ငံ ਨੇ အရှိအဆာကနိုင်ငံကြီးနှစ်နိုင်ငံသုံးနိုင်ငံပဲရှိတာအဲ့တော့ဒီလိုအနေထားတွေကနေပြီးတော့သူတို့ဥရောပသားအချင်းချင်းဖြစ်တဲ့အခါကျမှအခုလိုမျိုးအပြောဆိုတွေနေမနေ့ကဒီကုလသမဂ္ဂမှာမ
မဲခွဲတဲ့အစ်စ်တီရောက်ကုန်တာအပြောချင်တာကနောက်ဆုံးအဖြေကကဘာကြီးကိုအန်ဒီရဲ့ပေးနိုင်တဲ့ evil တွေကိုဘလူပလေလို့လို့မရဘူးဆိုတဲ့အဖြေပဲအဲ့ဒါကလည်းဘာဖြစ်လဲဆိုတော့အဲ့ဒီ evil တွေကို control လုပ်ထားတဲ့စနစ်သူ့နိုင်ငံမှာမရှိလို့ပဲအဲ့ဒီ evil တွေကိုဖန်ဆီးထောင်ချအရေးယူနိုင်တဲ့ဥပဒေအဲ့ဒီနိုင်ငံတွေမှာမရှိလို့ပဲဒီနိုင်ငံမှာအမေရိကန်သမ္မတကဥမာသမ္မတဒေါ်နယ်ထရန့်ကဂျိုးထောင်ရင်သမ္မတဒေါ်နယ်ထရန့်ကိုဖမ်းချုပ်နိုင်တဲ့ဥပဒေတွေရှိတယ်။ UK ဝန်ကြီးချုပ်ကဂျိုးထောင်ရင် UK ဝန်ကြီးချုပ်ဖမ်းနိုင်တဲ့ဥပဒေရှိတယ်။အဲ့ဒီအာဏာရှင် evil တွေကသူ့နိုင်ငံမှာကိုသူ့ကိုဘယ်သူမှဖမ်းချုပ်လို့မရတဲ့ဥပဒေသူ့ဒီအာဏာရှင်ဖြစ်နေလို့။အဲ့တော့အဲ့ဒီအာဏာရှင်တွေကစိတ်ယူပေါက်ပြီးလုပ်ပြီးဆိုရင်ဘယ်သူမှထိန်းလို့မရဘူးဆိုတဲ့သင်ခန်းစာဟာဒါဒီနေ့ကဘာကြီးကိုလက်တွေ့ပြတာ။ဒါဆိုရင်ရုရှားရန်နဲ့အတူတရုတ်ရန်ကိုလည်းကြောက်ပါပြီ။ဘာလို့ဆိုတော့တရုတ်နိုင်ငံမှာလည်းတရုတ်သမ္မတနဲ့တရုတ်ကွန်မြူနစ်ပါတီပေါ်ရီဗျူတွေကိုဖန်ဆီးနိုင်တဲ့ဥပဒေတရုတ်နိုင်ငံမှာလည်းမရှိဘူး။ဘာလို့ဒါကဘာကြီးကိုတကယ်ချိန်ချောက်တော့မယ်ပြဿနာပဲ။အဲ့တော့အဲ့ဒီအနေထားကိုယနေ့မှညဝါတဲ့တင်တွေ့တာဒါကြောင့်ဆလိုဗေးနီးယားဝန်ကြီးချုပ်ပြောသလို evil တွေက no limit ဆိုတာကဘာကြီးကသိထားပြီးသားအဲ့ဒါကိုမသိကြအောင်ဆောင်ရွက်ကြတာပြောချင်တာကကိုစနစ်အတွက်ကိုပျော်ရွှင်နေကြတာသွားတဲ့တာယာသောဒီမိုကရေစီလူပောင်ကအလွန်အမတန်ကောင်းတယ်သူတို့စနစ်ရသူတို့ကောင်းတယ်ပွင့်လင်းတယ်အဲ့ဒီစနစ်ရလို့လေဒါပေမဲ့တစ်ဖက်ရန်သူကို short တယ်လို့ပြောကြတာကျောင်းနာကရှော့ထွက်တာတဲ့သတိထားပြီးဆက်ဆံတာတော့အမှန်ပဲ။အဘိမေဘယ်အစ်စ်မှာဘလို့တုတ်ပြန်ရမယ်ဆိုတဲ့အနေထားကိုသူတို့ကမပြည့်စုံတာမဖြစ်ဘူး။စစ်အေးကာလတုန်းကတော့ပြည့်စုံထားတယ်။အမြဲတမ်းသူတို့ကစစ်တဘောတရားအရပဲဆက်ဆံနေတာဖြစ်တဲ့အတွက်ပြည့်စုံထားတယ်။စစ်အေးကာလပြီးတဲ့အချိန်မှာအနောက်နိုင်ငံများမှာစစ်အေးကာလကပြင်ဆင်ထားတဲ့စနစ်တွေအလုံးကိုဖျက်သိမ်းလိုက်ပြီ။ပြောချင်တာကကဘာကြီးမှာရန်သူမရှိတော့ဘူးငါတို့တို့ရန်သူမရှိတော့ဘူးအဲကြောင့်ငါတို့ပြေရောဘာကဘာကြီးကိုကိုယ်နိုင်ငံနဲ့ကိုယ်ကြိုးစည်းပါသူ့ကြိုးစွားရဲစီပွားရေးလုပ်ကြရအောင်ဆိုတဲ့ပုံစံနဲ့သွားတာဒါပေမဲ့အများဆုံးဆွဲနေတယ်လို့အမေရိကန်ကရှာနာခွားဖြစ်တဲ့ပြဿနာကလေဒီအရှိလေပိုင်းမှာဖြစ်တဲ့ OPEC ကနေစတဲ့ပြဿနာပဲဒီအစ္စရေးကဖြစ်တဲ့စတဲ့ပြဿနာပေါ့ဣသရေကနေပြီးတော့ပါလက်စတိုင်ကိစ္စပါလက်စတိုင်ကိစ္စနဲ့ဣသရေနဲ့ RS ပွဲအဲကနေ OPEC ကနေတစ်ဆင့်ကမ္ဘာကြီးနဲ့လုံခြုံရေးအဲဒီကနေတစ်ဆင့်မှာအမေရိကန်ကအင်အားကြီးလို့မတရားလုပ်တယ်ဆိုတာနေပြီးတော့နယူးယောက်မှာဘုံသခွဲဘုံခွဲတော့နယူးယောက်ကနေတစ်ဆင့်မှာအမေရိကန်ကအဲ့ဒါကိုလိုက်လို့အဲဒီကနေဇာလံပတ်တယ်ပြဿနာဒါပေမဲ့အဲ့ဒါကမ္ဘာကြီးချောင်းယူငင်းချောင်းယူမချင်းချောက်ဘူးဒါတော့အင်အားကြီးမဟုတ်လို့အဲဒီအရက်ခေါင်းဆောင်တွေကလေအမေရိကန်နဲ့ပေါင်းတဲ့လူရှိတယ်ရုရှားနဲ့ပေါင်းတဲ့လူရှိတယ်တရုတ်နဲ့ပေါင်းတဲ့လူရှိပြီးတော့သူတို့စီးပွားရေးတွေနဲ့သူတို့လည်းအာဏာရှင်ဖြစ်တဲ့အတွက်သူတို့လည်းအင်အားကြီးဖို့လည်းမစင်စားဘူးစစ်လင်လည်းပြုတ်ဖို့လည်းမစင်စားဘူးသူတို့စီးစိမ်နေချမ်းသာတွေနဲ့သူတို့ပြေလည်နေရပြီးအနောက်နိုင်ငံမှာရုရှားတတိယလူပဲဇင်လန်ခံနေရတယ်အလုပ်လုပ်နေရတယ်သူတို့အာဏာရနေရပြီးတဲ့ပုံစံနဲ့ကမ္ဘာကြီးကိုချေချောက်နိုင်တဲ့အဆင့်ကိုရောက်မလာဘူးဣသရေလကတော့ရောက်လာတာဣသရေလကတော့သူ့ပပက်လည်းမှာရန်သူတွေရှိနေတာဖြစ်တဲ့အတွက်သူရဲ့ရည်တည်ချက်အရသူဒီနောက်ဆုံးသူလည်းစစ်အင်အားကြီးအောင်လုပ်တော့တာအဲ့တော့တကယ်တမ်းချိတ်ချောက်နိုင်တယ်ရုရှားကိုလည်းသူတို့ကပြေလည်သွားပြီဆိုတော့ဂူးမဆိုင်တော့ဘူးတရုတ်ကိုလည်းဒါမျိုးဖြစ်လာမယ်လို့မထင်ဘူးပြိုင်ဘက်အနေနဲ့ပဲသဘောထားတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်တက်တယ်ကလည်းကျွန်တော်လိုက်ဒီမှာပြောဘူးတယ်သူဒီတရုတ်နိုင်ငံကိုရန်သူလို့မသတ်မှတ်ခဲ့ဘူးပြိုင်ဘက်လို့ပဲသူကအမြဲသုံးနေတာဒါပေမဲ့အဲ့ဒီအနေအထားတစ်ခုလုံးကိုပြောင်းပြန်ဖြစ်သွားတာအဲ့တော့သူတို့ကိုယ်တိုင်ဒီတာယာနေတဲ့ဒီလူအဖွဲ့အစည်းကြီးကိုတိဆောက်ထားတဲ့ globalization ကြီးကိုဝုံတိုင်းဆိုပြီးတော့တတိယကမ္ဘာစစ်ကြီးဖြစ်ပြီးတော့သူနျူကလ িয়ার လက်နက်နဲ့ပြစ်သူလည်းဖြစ်တဲ့ဘဝမျိုးသူတို့ကိုယ်တိုင်မလိုချင်ဘူးအဲ့တော့သူတို့အဲ့ဒီဥစ္စာကိုမဖြစ်ဖို့အတွက်သူတို့ဒီနီးမျိုးစုံနဲ့ရှောင်နေတာပဲအခုလည်းရှောင်နေတာပဲဒါပေမဲ့သူတို့ view ဟာမှန်တဲ့ပုံစံပဲရုရှားရဲ့ UK တနေငံလုံးကိုတိတ်ပိုက်တဲ့ကိစ္စတော့မအောင်မြင်ဘူး Ukraine နိုင်ငံပြန်ရပြီမြို့တော်ပြန်ရပြီဆိုတော့တခြားဒေသတွေကတော့ဒါတော့ရေရှည်ဆက်ပွဲဖြစ်မှာပေါ့
သေချာတာတစ်ခုကသူတို့တိဆောက်ထားတယ်သူတို့စနစ်တစ်ခုကိုလွယ်လွယ်ကူနဲ့သူတို့ဖျက်ဆီးမှာမဟုတ်ဘူးခင်ဗျာဒီလိုအနေထားဒီအားလုံးကိုကျွန်တော်တို့လိုမြန်မာနိုင်ငံနိုင်ငံငယ်လေးအနေနဲ့ကျွန်တော်ຫນွေဦးဒေါ်လာကြီးနဲ့အတူကဘာကြီးကိုကစားတဲ့အနေအမှာဒီလိုအချက်လက်တွေကိုလက်ခံထားပြီးတော့ကျွန်တော်တို့ကလှလှပါပါကစားတတ်ဖို့လိုတာဒါဒီကျွန်တော်စကားမဟုတ်ဘူးသူတို့အနောက်နိုင်ငံမီဒီယာများမှာကိုဒီရက်ပိုင်းအတွင်းမှာအများဆုံးပြောဆိုဝေဖန်သုံးသပ်သူတို့အချင်းချင်းပြောဆိုနေကြတာဘာလို့တော့နောက်နိုင်ငံမှာလေသတင်းဝေဖန်သုံးသပ်သူတွေတို့ဒီမဟုတ်ဒီနိုင်ငံရေးသုံးသပ်သူတွေစစ်ရေးသုံးသပ်သူတွေကသူရှူတောင်းနေသူအကုန်ပြောနေကြတာသူတို့အစိုးရကသူတို့ထောက်ခံနေတယ်မထင်နဲ့သူတို့ထင်တာကိုလည်းသူတို့ပြောတယ်သူတို့မြင်တာကိုလည်းသူတို့ထောက်ပြတယ်အဲ့ဒါပွင့်လင်းမြင်သာတဲ့မီဒီယာပဲလွတ်လပ်စွာပြောဆိုခွင့်ရှိတယ် freedom of expression ဆိုတာဒါပဲအဲ့ဒီကနေမှပြည်သူတွေကိုချပြပြီးတော့ပြည်သူတွေရဲ့တဆင်ဘယ်သူမှားတယ်ဘယ်သူမှန်တာကိုကြည့်ပြီးတော့မဲပေးတဲ့စနစ်ပါအဲ့ဒီအရာလေပြည်သက်နိုင်ငံမှာဟိုလာမဲ့တရင်းဝင်လေးမှာသမဏလောင်းပထမအကျော်ယူကောက်ပွဲရှိတယ်ကျွန်တော်တို့စောက်ကြည့်ကြတာပေါ့သမဏမိုက်ခရိုမပြန်နိုင်မလားMrs. Leaping လက်ရအမျိုးသမီးဝါဒီပဲနိုင်မလားကျွန်တော်စောက်ကြည့်ကြတော့ပို့ပြောချင်တာကသူတို့မှလည်းအတွေ့အကြုံပညာရှင်တွေအမျိုးမျိုးရှိတဲ့အခါမှာရှုထောင့်မျိုးစုံကပြောနေကြတာပဲဒါကိုကျွန်တော်ကချပြတာအဲ့တော့ဒီပုံစံအတိုင်းသူတို့ပြောနေတဲ့အတိုင်းပဲယူကရိန်းနိုင်ငံမှာဒါတဲ့ဆိုတဲ့ဟာတွေမြင်ရအောင်ပဲလို့ပြောထားတာအမှန်ပဲဒါသူတို့အားလုံးခံမှန်းတာလားဘူချာတဲ့ဆိုးတဲ့အနေထားတွေအများကြီးဖြစ်အောင်မယ်ဆိုတာအမှန်ပဲအဲ့တော့မေးစရာမေးခွန်းကဒါတော့သူလိုချင်နေဒီသူလိုချင်တဲ့နေရာကိုသူဒီယူကရိန်းဘက်မှာနေချင်တဲ့နိုင်ငံသားတွေကိုယူကရိန်းဘက်ကိုဆွဲသွင်းပြီးတော့သူ့ကိုပေးသိမ်းလိုက်ပြီးတော့ဖျက်ချမယ်ပုံစံမျိုးလုပ်တော့မလားကြောက်ချင်တာသူတော့လိုချင်လဲယူလိုက်တော့ဒီဘက်မှာတော့သူနိုင်ငံသူရက်တည်မယ်သူတဲ့ပုံစံသွားမလားဒါဒီသူတို့သွားမယ်အပေးယူရတကယ်အညှိနှိုင်းရတကယ်မိမ့်မယ်ဒါပေမဲ့မူရတော့ယူကရိန်းအစိုးရကသူ့နယ်မြေတလမမပေးဘူးသူပြောမှာပဲဒါပေမဲ့ရုရှားကလည်းမဆုတ်ဘူးဆိုရင်စစ်လည်းဆက်မတိုက်ချင်ဘူးဆိုရင်သူတို့ဘာလို့ယူကရိန်းနိုင်ငံအကြီးကြီးဥရောပမှာအကြီးမားရုရှားပြီးရင်အကြီးဆုံးနယ်မြေရအကြီးဆုံးနိုင်ငံယူကရိန်းနိုင်ငံနဲ့ကြီးတဲ့နိုင်ငံဥရောပမှာတနိုင်ငံမှမရှိဘူးဂျာမနီလောက်ယူကရိန်းလည်းမကြည့်ဘူးအီတလီလည်းမကြည့်ဘူးအဲ့တော့ဒါဒီနောက်ဆုံးကျွန်တော်တို့မြင်တွေ့ရမှာပဲအဲ့ဒါကြောင့်ယူကရိန်းကရုရှားဓမန်းလုပ်တဲ့ဒီဒွန်းညက်ဒေသကိုတကယ်ပေးလိုက်ရမလားဒီခရိုင်းမီးယားကိုပေးပြီးတော့သူရှိတဲ့အတိုင်းရက်တည်ပြီးတော့ EU အဖွဲ့ဝင်လုပ်ပြီးတော့သူဂျာနေအဖြစ်ရက်တည်မလားဆိုတာကတော့ဒါဆုံးဖြတ်ရမယ်ပွဲပဲပြောချင်တာကအဲ့ဒီအရှေ့ပိုင်းဒေသမှာလည်းရုရှားစကားပြောတွေကတကယ်ရုရှားနဲ့နေချင်းအမှမြောက်ကိုရီးယားတောင်ကိုရီးယားလိုနေခဲ့တော့လေအဲ့လိုမျိုးပဲလောက်ရတော့မလို့ပုံစံမျိုးကိုဥတည်နေပြီဒါသည်ရှေ့လျှောက်ကျွန်တော်တို့တွေ့ရမယ်ယူကရိန်းရဲ့အနေထားပဲပြောချင်တာကအနေထားယုံနေအများကြီးတွေ့မယ်ရုရှားဒီသူ့ရဲ့စစ်ရေးရင်မှန်းချက်အောင်မြင်ဖို့အတွက်ဘာမှမကူဆိုင်မှာမဟုတ်ဘူးဘာမှဆိုလုပ်ရတယ်ပဲအကုန်သူပေးဆက်မှာပြောချင်တာကသေချာတကူကသူ့ကိုကုလသမဂ္ဂထုတ်လို့မရဘူးနိုင်ငံတကာနိုင်ငံကိုကုလသမဂ္ဂကဒီကြီးငါးကြီးနိုင်ငံကိုထုတ်ဖို့အတွက်ကုလသမဂ္ဂပြဋ္ဌာန်းထားတဲ့လုပ်ထုတ်လုပ်နည်းမရှိဘူးအဲ့ဒါကလည်းအမေရိကန်နဲ့အနောက်နိုင်ငံကတမင်လုပ်ထားတာဖြစ်ပေါ်များတယ်ဒါကျွန်တော်သတ်မှတ်တယ်အဲ့တော့အဲ့ဒီကြီးငါးကြီးကိုထုတ်ပေးဖို့အတွက်လုပ်ထုတ်လုပ်နည်းပြဋ္ဌာန်းထားရင်အမေရိကန်ကိုမချေနှက်ဘူးဥပမာဟိုဒီအမေရိကန်ကအရှေ့လယ်ပိုင်းကိုဝင်သိရင်အရှေ့လယ်ပိုင်းနိုင်ငံတွေနဲ့ဒီ OIC နဲ့တခြားနိုင်ငံနဲ့ပေါင်းပြီးတော့ဟိုဒီလွှတ်တော်ကိုယ်စားလှယ်တရားကိုဖြုတ်ချလို့ရတယ်လို့မျိုးပဲခဏခဏပြဿနာရှာနေမှာဖြစ်တဲ့အတွက်အဲ့ဒါကိုတည်တဲ့အတွက်အမေရိကန်ကလည်းသူ့စိတ်နဲ့သူမိနေပြီကုလသမဂ္ဂထီထောင်ထားတဲ့ကကုလသမဂ္ဂကြီးငါးကြီးအဖွဲ့ဝင်များကိုဖြုတ်ချလို့ရတဲ့လုပ်ထုတ်လုံးဒီကုလသမဂ္ဂပါမရှိဘူးမနေ့ကလူခွင့်ရေးကောင်စီကနေပြီးတော့အဖွဲ့ဝင်နိုင်ငံကိုလူခွင့်ရေးချိုးဖောက်ရင်ယာယီရက်ဆိုင်လို့ရတဲ့လုပ်ထုတ်လုံးဒီဥပဒေကိုတော့2006ခုနှစ်မှာအထွေထွေညီလာခံပြဋ္ဌာန်းထားတာပြောချင်တာကကြီးငါးကြီးအဖွဲ့ဝင်နိုင်ငံဖြစ်တဲ့ရုရှားကိုကုလသမဂ္ဂကထုတ်ဖို့ဗီဒီယိုအနာကိုပေးမသုံးမှုဆိုတဲ့လုတ်ထုတ်လုံးကြီးကုလသမဂ္ဂမှာကိုမရှိဘူးပြောချင်တာကကုလသမဂ္ဂကြီးရှိနေတူရရုရှားရှိနေအောင်ပါပဲဒီကြီးငါးကြီးကရှိနေအောင်ပါပဲ
ဲ့တော့ဒီជីငါးကြီးကနေတခြားជីငါးကြီးတွေကိုခွဲပြဖို့လည်းမရှိနိုင်သေးဘူးအဲ့တော့အဲ့လိုအနေထားကနေကရတုံးကရုရှားနိုင်ငံကို ICC လုပ်ဖို့ ICC သွားဖို့ဆိုတဲ့ကိစ္စတွေအားလုံးဒီအနည်းဆုံး6လတစ်နှစ်အချိန်ယူမှာအဲ့ဒီအချိန်အတွင်းမှာယူကရိန်းနိုင်ငံကိုသူတို့အနာဂတ်ကိုဆွေးနွေးကြတော့မှာကြိုးစင်တာကပထမစိတ်ပူနေတာကယူကရိန်းတနိုင်ငံလုံးကိုပေးလိုက်ရမှာအခုကတော့ယူကရိန်းပြန်ရပြီရုရှားယူလာတာအခုတိုင်းတဲ့နေရာကယူကရိန်းနိုင်ငံဆယ်ရက်ဆယ်ပုံတပုံလောက်ပဲရှိတာသူနေဆက်ဒေသတွေပဲသူလည်းသူနေဆက်မှာပဲသူကယူလာတာအဲ့မှာသူမြန်မြန်ပြန်ဆုတ်လို့ရမှာလေအဲ့တော့အဲ့ဒါကိုယူကရိန်းကလည်းစစ်ရေးရင်မှန်းချက်အရပြန်တိုက်ထုတ်မယ်ဆိုရင်ပေးဆက်မှုတွေအများကြီးနဲ့ရုရှားကတစ်ဖက်အသာနဲ့ဒုံးကျည်တွေပြင်နေမယ်အဲ့တော့ရုရှားကပြစ်တဲ့ဒုံးကျည်မှန်သမျှကိုပြစ်ချနိုင်တဲ့လက်နက်ယူကရိန်းမှာရသွားရင်တော့ယူကရိန်းစစ်ရေးသားမယ်ရုရှားကအဝေးရပြစ်တဲ့ဒုံးကျည်မှန်သမျှကိုပြစ်ချနိုင်တဲ့လက်နက်တွေအားလုံးယူကရိန်းကိုပေးလိုက်ပြီးဆိုရင်တော့ယူကရိန်းစစ်ရေးသားမယ်ပြီးတော့ရုရှားရဲ့ဒီကျူထိုးစစ်ကိုယူကရိန်းကလည်းထိုးစစ်နဲ့ပြန်စစ်ဆင်နိုင်တယ်ပြန်တိုက်ထုတ်နိုင်တယ်တင့်ကားတွေအမြောက်တွေအဝေးပြေးအမြောက်တွေတာလက်အနည်းဆုံးတာလက်ပြေးအမြောက်တွေရှိပြီးဆိုရင်လည်းယူကရိန်းကစစ်ရေးရနိုင်နိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ရုရှားရဲ့စစ်လေယာဉ်များကိုလည်းပြန်လဲပြီးတော့ပြစ်ချနိုင်တဲ့သူ့ရဲ့စနစ်ကိုရုရှားစစ်လေယာဉ်ပြန်တိုက်နိုင်တဲ့စနစ်တကူရနိုင်တယ်ဆိုရင်ယူကရိန်းကနိုင်နိုင်တယ်စစ်ပွဲကိုဟန့်တားထားနိုင်တယ်ပဲရှိမယ်ဒီDonbass ဒေသမှာလိုခဲ့တဲ့ရှင်းနေလို့တိုက်တယ်လို့ပဲစစ်ပွဲကိုသူတို့အမြဲတမ်းတိုက်နေပဲရန်ဆောင်နေတဲ့အနေအထားပဲဖြစ်ပုံများတယ်ရုရှားမဆုတ်မချင်ဘာမှဆက်လုပ်လို့ရမှာမဟုတ်ဘူးအဲကြောင့်အနောက်နိုင်ငံကစီးရေးပညာရှင်များကဒီစစ်ပွဲတွေတားရှည်တော့မယ်သူမနိုင်ကိုမနိုင်ဖြစ်တော့မှာဒါပေမဲ့အဲ့လိုမျိုးအနေအထားကနေရုရှားကလည်းသူ့လူသူရအောင်ယူလိုက်ပြီးတော့ဒီရုရှားရဲ့ဒုံးကျည်တွေတခြားယူကရိန်းမျိုးတွေကိုမပစ်ဖို့အတွက်ဒါတွေပြင်တာမှာအဲ့ဒီတားဖို့အတွက်နောက်ဆုံးအဲ့ဒီမှာရေဆွေးနွေးပွဲတစ်ခုကိုသွားရမှာအဲ့လိုသွားတဲ့နေရာမှာလည်းကနတော့အဖြစ်ရှိတဲ့လူတွေကိုအတိအကျထုတ်ပြီး ICC ကိုသွားဖို့သူတို့ဘလို့ပဲပြောပြော ICC ကိုအကြောင်းကိုတကယ်နားလည်တဲ့လူတွေအကုန်ပြောနေတာကဒီရောဝါနာကိစ္စနဲ့ဘော့စနီးယားကိစ္စမှာလို့အချိန်တစ်ခုပေးကိုပေးရမှာပေးပြီးတော့ဝရန်ထုတ်ပဲထားအောင်ပူတင်ကိုဘလို့မှဝင်ဖမ်းလို့မရဘူးပြဿနာကအဲ့ဒါကိုပူတင်နိုင်ငံသားတွေရုရှားနိုင်ငံသားတွေဖမ်းမိမှရမှာပြောချင်တာကရုရှားနိုင်ငံမှာတော်လိုင်းရေးတစ်ခုကြီးဖြစ်ပြီးရုရှားနိုင်ငံသားတွေရုရှားစစ်တပ်ကဘယ်လိုအဖြစ်ပူတင်ကိုဖြုတ်ချနိုင်ပြီးဆိုရင်တော့ဒီ ICC မှာပူတင်ကိုအရေးယူဖို့ဖြစ်လာနိုင်မှာတော့အမှန်ပဲဒါပေမဲ့အဲ့ဒါတရားလည်းဖြစ်ဖို့ချက်ကအရန်နေတယ်လို့ပြောတယ်အဲ့တော့အနေထားတစ်ခုကဒီတိုင်းပဲဆက်သွားမှာဒါဒီကျွန်တော်တို့အရှိတရားပဲစစ်ပွဲတစ်ပွဲဖြစ်လာတဲ့ဖြစ်တဲ့အတွက်အမှန်တာမှားတာတွေရှိတယ်အမှန်နေဒါပေမဲ့ဘသူကနိုင်လဲဆိုတာကို clean လုပ်ဖို့ကတော့ဘာကိုကြည့်ပြီးတော့အနိုင်ကိုပြရလဲဆိုတော့အမှုတည်တယ်ဒီချိန်မှာယူကရိန်းကလည်းနိုင်တယ်လို့ clean လုပ်လို့မဖြစ်နိုင်ဘူးဘာဖြစ်လို့လဲသူဒီသူဒေသကိုရုရှားယူထားတည်တယ်သူကိုဘုတ်ကျင်းနိုင်တဲ့အနေဒါရှိတယ်ရုရှားကလည်းနိုင်တယ်လို့ clean လုပ်လို့မရပြန်ဘူးသူဒီဒေသရထားတာပဲဖြစ်တယ်ဒေသတွေရထားတာပဲရှိတယ်ဒါပေမဲ့သူဒီသူ့တည်သားတွေအမြောက်အများအဆုံးရှုံးနေနဲ့ပြန်ဆုတ်ထားရတာအဲ့တော့အဲ့ဒါဒီယူကရိန်းမှာဖြစ်နေတဲ့လက်ရှိအနေအထားနဲ့ကဘာကြီးကစဉ်းစားနေပုံပဲငကိုတို့ဖွဲ့ထားတဲ့ကဒါတို့ဒီဒုတိယကဘာစီပြီးကာလတွေကဂျာမနီနာစီကိုနိုင်ပြီးတဲ့အချိန်မှာဒါတို့အရှင်းနဲ့အနောက်ဖြစ်ပြီးဒါအပေးယူလုပ်ပြီးတော့ဖွဲ့လိုက်တဲ့အဖွဲ့ပဲပေါ့ဒါပေမဲ့အဲ့ဒါလေးအောင်မြင်ခဲ့တယ်အနည်း50 60လောက်တို့နိုင်ငံတွေငြိမ်းချမ်းတယ်ဥရောပငြိမ်းချမ်းတယ်အမေရိကန်ငြိမ်းချမ်းတယ်မငြိမ်းချမ်းတာကအာရှနဲ့အရှေ့လေပိုင်းနဲ့အာဖရိကတွေအဲ့တော့အဲ့ဒီအနေထားကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံရေးကလေအဲ့ဒီအပြောင်းလဲတွေမှာကျွန်တော်တို့ကအလူလောခံရတာပဲအဲ့တော့2018မှာ2008မှာသူတို့ပြောင်းလဲသူတို့လုပ်တယ်ဒီပူတင်ကဒီအရင်အပြောင်းလဲရုရှားနိုင်ငံပြောင်းလဲလုပ်တယ်ဒါပေမဲ့ပူတင်လိုပဲဒီအာနာရှင်နဲ့စစ်နေစစ်တမ်းမှာပြောင်းတဲ့ခါကျတော့2021မှာငကိုတိုင်းပြန်ပေါ်တာပဲအဲ့တော့ရေရှည်ကိုသွားဖို့ဆိုရင်ဦးမြန်မာနိုင်ငံမှာပြောနေတဲ့ NCCA တို့ဘာလို့ငြိမ်းအဲ့ဒါတွေအားလုံးဒီအများကြီးထည့်စင်စားစရာပဲပြောချင်တာက Evil က No Limit ဒါကျွန်တော်ဒီ Slovenia
နိုင်ငံခြားဝန်ကြီးချုပ်ပြောတဲ့စကားဟုတ်ပဲဒါဒီခေါင်းစဉ်အနေနဲ့ပြောချင်တာပါရုံမာတဲ့လူတွေကသူတို့မှာအကန့်အသတ်မရှိဘူးကန်းကုံနေဆိုတဲ့စကားပေါ့အဲ့တော့ကန်းကုံနေဖြစ်တဲ့အတွက်ကျွန်တော်တို့ဘရောမှာ short တွေ့လို့မရဘူးဒေါ်လာကြီးမှာအဲ့တော့မိမျိုးစုံနဲ့သူတို့ကလုံမှာပဲဒါပေမဲ့ယူကရိန်းကအားပါချက်ကအခုလို့သူက EU မှာလာရှိနေတာပြတ်သူရဲ့အားပါချက်ကဥရောပမှာလာရှိနေတာဥရောပမှာလာရှိပြီးတော့ဥရောပသမဂ္ဂနဲ့အင်ဒီးယားချင်းနိုင်ငံတွေကလည်းဒီမိုကရေစီကိုအားပေးတဲ့နိုင်ငံဖြစ်တဲ့တွေ့ယနေ့ဥရောပသမဂ္ဂဥက္ကဋ္ဌကိုယ်တိုင်သူ့နိုင်ငံကိုသွားရဲတယ်တတိပြောချင်တာကသမ္မတဂျိုးဘိုင်ဒန်တော့မသွားရဲဘူးအလုပ်သိတဲ့အတိုင်းပဲသူမသွားခဲ့ဘူးသူတို့သွားခဲ့တယ်ပြောချင်တာကအင်ဒီးယားချင်းနိုင်ငံမှာဒီမိုကရေစီစနစ်ကိုခိုင်မာနေပြီဖြစ်တဲ့တွေ့သူကအများကြီးအကူအညီရသွားတာတကယ်တမ်းလဲယနေ့သူ့ကိုပေးနေတာကဥရောပကအများဆုံးပေးတယ်G7 နိုင်ငံတွေကပြီးတယ်ပေါ့အဓိကကဒီမိုစီဘက်တော်သားနိုင်ငံများကအကုန်လုံးသူကိုကဘာကြီးကိုသူတို့ rule လုပ်နေတာဖြစ်တဲ့အတွက် G7 ကကဘာကြီးကို rule လုပ်နေတာအမှန်ကလုံခြုံရေးကောင်စီကကဘာကြီးကိုအုပ်ချုပ်နေတာမဟုတ်ဘူး G7 က rule လုပ်နေတာပေါ့အဲ့တော့ G7 နိုင်ငံတွေကအဓိကယူကရိန်းမှာပါတယ်ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့မြန်မာနိုင်ငံကြီးမှာ G7 တွေပါဖို့လိုတယ်ဒါကြောင့် G7 ထဲမှာဒီဂျပန်ဖြစ်တဲ့အတွက်ဂျပန်နဲ့ကျွန်တော်တို့ကပြည်လဲဖို့အများကြီးလိုတယ်အဲ့တော့အာရှအရေးဖြစ်တဲ့အတွက်မြန်မာအရေးမှာလည်းဂျပန်ရဲ့ဒီ G7 မှာရှိတဲ့အဆုံးဖြတ်တဲ့အကြံဉာဏ်ကတခြား G7 ဥရောပနိုင်ငံတွေကလိုက်နာမှာပဲလीစဉ်းစားမှာပဲအဲ့တော့ကနေဒါအမေရိကန်ပြည်တိဂျာမနီအီတလီပေါ့ဒီနိုင်ငံတွေအဲ့တော့ကဘာကြီးကိုတကယ် rule လုပ်နေတာက G7 ကဘာကြီးကိုတကယ်စစ်ရေးရလုပ်နေတာကနှစ်ဖက်ပစီတယ်နေတိုးနဲ့ရုရှားပဲဒီရုပ်ကအခုမှပါတဲ့မပါတဲ့နဲ့ပါဖို့မပါဖို့ဆုံးဖြတ်နေတာပဲသူဒီကမ္ဘာစီမင်းမှာအခုတည်းတော့ဘာမှဝင်ပြီးလွတ်ဆန်းမပြသေးဘူးဒါလို့ကျွန်တော်တို့ကထည့်စင်စားရမှာတရုတ်ဒီကမ္ဘာစီမင်းမှာအခုတည်းဘယ်နိုင်ငံမှလက်ဆောင်မပြသေးဘူးတရုတ်ဘယ်နိုင်ငံမှပြပြတသားဝင်သိမ်းတာမရှိသေးဘူးပြောချင်တာကကမ္ဘာစီမင်းပေါ်မှာတရုတ်ဒီအခုမှစပြီးပါလာတာငကိုကဘာအတန်းမှမထွက်သေးဘူးတရုတ်ကပြပြတသားနိုင်ငံတနေနိုင်ငံကိုစစ်ရေးဝင်အရာဝင်တိုက်တာလည်းမရှိသေးဘူးဒါတရုတ်ရဲ့အနေထားအဲ့တော့အဲ့ဒီဂျားတဲကနေပြီးတော့ကျွန်တော်တို့ကသိချာစဉ်းစားဖို့လိုတာအဲ့တော့အရာရာမှာကျွန်တော်တို့အနိုင်တိုက်ဖို့နဲ့ကိုလိုချင်တဲ့စနစ်တစ်ခုကိုရဖို့ဆိုတာကိုပြစ်ချင်တဲ့စိတ်တစ်ခုတွေနဲ့ဖြစ်လို့မရဘူးဆိုတာကိုကျွန်တော်ကအခုကမိမောင်းထုတ်ပြခြင်းတာအများကြီးအမျှော်မြင်နေနေစဉ်းစားရတယ်ဆိုတော့ပြောချင်တာပါအဲ့တော့သူတို့ရဲ့စဉ်းစားပုံစဉ်းစားနည်းတွေကကျွန်တော်တို့ကမှန်တာတွေမှားတာတွေဒါတွေအာသူတို့ကိစ္စဒါပေမဲ့ကျွန်တော်တို့ကဒါတွေကိုကြည့်ပြတဲ့အချိန်မှာကျွန်တော်တို့လိုချင်တဲ့ဟာကိုရဖို့အတွက်လည်းကျွန်တော်တို့လည်းစဉ်းစားစရာရှိတာတွေကိုအများကြီးစဉ်းစားရမယ်ခေါင်းမာလို့မရတာတွေခေါင်းမာလို့မရဘူးဆိုတာကိုပြောချင်တာလူတိုင်းသိတဲ့မြန်မာနိုင်ငံမှာဒီမိုကရေစီရရှိရေးတို့ရေးဖက်ဒရယ်ဒီမိုကရေစီဖြစ်ရေးတို့ရေးဒါပေမဲ့ဥရောပမှာလည်းဒီမိုကရေစီရရှိရေးတို့ရေးပဲဒါပေမဲ့ဘေးမှာရှိတဲ့တရုတ်ဒီရုရှားကတကယ်ပါလာတဲ့ခါကျတော့အခုဒီလိုအပြောင်းလဲတွေအပြောဆိုအညှိနှိုင်းတွေနဲ့ဖြစ်နေတာကိုဒါကျွန်တော်တို့ကသိချစဉ်းစားဖို့လိုတယ်အဲ့ရပါဘူးလို့လေစိတ်တက်ကြစရာမရှိဘူးအားငယ်စရာမရှိဘူးဒါပေမဲ့ကစားတဲ့ view ဟာတွေနဲ့စဉ်းစားပုံစဉ်းစားနည်းတွေကကဘာအစ်စ်မီကိုဒီစစ်ပွဲကိုမနိုင်သေးခင်မှာလေကျွန်တော်ရဲ့အတွေ့အကြုံနဲ့စဉ်းစားပုံတွေကအခုတည်းကကဘာအစ်စ်မီအတွေ့အကြုံတွေနဲ့စဉ်းစားပုံတွေဖြစ်စေချင်တာယူကရိန်းကကဘာအစ်စ်မီကစားသွားတာကဘာစီမိတန်ဟိတမန်ရေကိုတကယ်ကစားပြသွားတာကျွန်တော်တို့လည်းအဲ့လိုမျိုးစဉ်းစားတွေးခေါ်ကစားပြဖို့ပြလို့ရရင်ပိုကောင်းတာပေါ့ဒါဆိုရင်ကျွန်တော်တို့ယူကရိန်းလိုပဲယူကရိန်းဆိုရင်ဒါလုံးဝ0ယူကရိန်းကြီးရှုံးသွားပြီးကဘာစီကြီးတောင်ဖြစ်ပြီးတော့ကျွန်တော်တို့အားလုံးစိတ်ပူခဲ့ရတယ်
ကဘာကြီးပဲအခုပဲတခါတည်းနျူကလ িয়ার စစ်ပွဲနဲ့ငြိမ်းချမ်းတော့တဲ့ရကဘာဆိုဖြစ်မလို့စိတ်ပူတာအနေထားနေဒီလိုမျိုးဖြစ်အောင်ရအောင်သွားဖို့အတွက်တို့တို့ဒီကဘာအစ်မီပလေယာတယောက်နေနေအစားပြသွားတာဒါကိုကျွန်တော်ကမိမောင်ထုတ်ပြချင်တာပါโอ้ကျွန်တော်တို့ကကျွန်တော်တို့ခေါင်းဆောင်တွေကအရန်တော်တယ်ကျွန်တော်တို့ခေါင်းဆောင်တွေကအခုဒီ6လအတွင်းမှာ6လအတွင်းမှာဘယ်သူကမှမထင်ထားတဲ့အရေးချင်းတွေအများကြီးရှိတယ်ဖြစ်နေတာကစိတ်ကြမ်းကြဘူးပြောစင်တာကျွန်တော်တို့ခေါင်းဆောင်တွေကဥပမာနိုင်ငံတိုင်းဝန်ကြီးတော်စင်မှာအောင်ဆိုရင်ကမ္ဘာအဆင့်မြေကစားနေတယ်ဒေါက်တာဆာဆာဆိုရင်လည်းကမ္ဘာအဆင့်မြေကစားနေတယ်အဲ့ဒီထဲမှာမှလူခွင့်ရေးဝန်ကြီးဆိုရင်ကမ္ဘာအဆင့်မြေကစားနေတယ်ဖြစ်နေတာကပြည်တွင်းမှာရှိတယ်ကျွန်တော်တော်လိုင်းကြီးကိုလည်းအာမပေးပဲနေတဖက်နဲ့ပူပေါင်းခြင်းတဲ့လူတွေကအခုထိကဘာအစ်မမစင်စားနိုင်သေးဘူးဒါကိုထောက်ပြခြင်းတာကျွန်တော်တို့တော်လိုင်းကြီးဘက်တော်သားတွေကိုပြောနေတာမဟုတ်ဘူးခင်ဗျာကျွန်တော်တို့ကဘာအစ်မကိုဒေါက်တာဆာဆာကစားဖွင့်လိုက်တာစစောကကျွန်တော်ထောက်ပြသလိုပဲသမရဇလန်စကီအနေထားမျိုးကိုဒေါက်တာဆဆာကကဘာကြီးကိုစဖွင့်လိုက်တာအနေအနေထားကိုဒေါ်စင်မောင်အောင်သူကတရုတ်နဲ့လေရောအာဆီယံနဲ့ကိုဒီလိုအနေထားမျိုးရအောင်ကစားသွားတာကျွန်တော်တို့ကကဘာအစီအမီကစားနေပြီဒါပေမဲ့ဖြစ်နေတာကကျွန်တော်တို့အဲ့လိုအောင်မြင်တော့မှာကိုအောင်မြင်နေတာကိုဖျက်လို့ဖျက်စီလုံးမယ်ပြည်တွင်းမှာ2008တည်းကဒီငင်းငင်းရေးကိုဆွေးနွေးနေကြတဲ့အုပ်စုတွေငင်းငင်းရေးကိုအကြောင်းပြနေတဲ့အဖွဲ့တွေကအခုထိကဘာအဆင့်ကိုမဝင်လေဘူးပြောချင်တာကပြည်သူတွေကိုငကိုတဲကအတွေးခေါ်တွေနဲ့အခုထိသူတို့ကစီယုံပြောဆိုဝါဒပြန်နေတော့မယ်ဒါကိုဆိုလိုချင်တာသူတို့ရဲ့အင်တာဗျူးတွေမှာပြောနေတဲ့စကားများဟာအခုထိအဲ့ဒီတဲကနေမထွက်သေးဘူးပြောချင်တာကကျွန်တော်တို့ဘက်ကခေါင်းဆောင်များကကစားနေပြီကျွန်တော်တို့ဘက်ကခေါင်းဆောင်များ NUG ရဲ့ခေါင်းဆောင်တွေကစားနေပြီမင်းကဥကြုံမထွန်ပြောတဲ့စကားကိုအားမလို့အားမရဖြစ်စရာအကြောင်းမရှိဘူးအားရမှာမြမတမိုင်းမှာကုလသမဂ္ဂဆင်မြင့်ပေါ်မှာမြန်မာနိုင်ငံသာမတ်ကြီးတယောက်တခါမှတလူမျိုးမပြောဘူးပြောချင်တာကကဘာအစ်မီတန်ရေးတမန်ရေးကိုကစားနေပြီအဲ့ဒါကိုယူကရိန်းနိုင်ငံကလည်းကောက်ကောင်းသိတယ်ကျွန်တော်တို့ဖြစ်နေတာကအခုဖြစ်နေတာကကျွန်တော်တို့တော်လိုင်းရေးဘက်တော်သားတွေမဟုတ်ဘူးခင်ဗျာကျွန်တော်တို့တော်လိုက်ဘက်တော်သားတွေအခုကျွန်တော်တို့ဒီနိုင်ငံတကာမှာရောက်နေတဲ့သူတွေကစားကဘာအစ်မီကစားနေတာကဘာအစ်မီတန်တမန်တွေကိုသူတို့ဆက်သွယ်နေတယ်တာမတ်တွေသူ့အလို့သူလုပ်နေကြတယ်ရမုံငွေတွေဝိုင်းရှာနေတယ်ပြည်တွင်းမှာဘာလို့ရင်လဲဘာလို့ပြန်ပြီးပဇင်းလို့ရင်ပဇင်းဘာလို့ရင်ဘာအခုဝိုင်းလုပ်ပြီးနေတာဖြစ်နေတာကပြည်တွင်းမှာရှိတဲ့တချို့တော့နိုင်ငံရေးသမားအမေရိကန်တွေကအခုဒီအဲ့ဒါကိုမမြင်ရသေးဘူးဒါကိုပြောချင်တာဒါပေမဲ့နိုင်ငံတစ်ခုကိုပြုပြင်ပြောင်းလဲဖို့ဆိုတာအများအားလုံးက all in one ဖြစ်မှာပြောင်းလဲလို့လွယ်တာကျွန်တော်တို့ခေါင်းဆောင်တွေကိုဘာမှအပြစ်ပြောစရာအကြောင်းမရှိဘူးမြမသမိုင်းတစ်လျှောက်မှာဘူဂျိုအောင်ဆန်းတောင်ဂျပန်နဲ့အတူအောင်ပွဲခံတာဂျပန်ကိုအင်္ဂလိပ်နဲ့အတူမောင်းထုတ်တာကျွန်တော်တို့ NUG အစိုးရဟာဒီ6လမှာဘယ်သူအကူအညီမှမပါဘဲလုပ်ပြထားတာ
ယူကရိန်းကဥရောပတစ်ခုလုံးရဲ့အကူအညီနဲ့ပြန်တိုက်လာတာကျွန်တော်တို့ရဲ့ PDF တွေနဲ့ခေါင်းဆောင်တွေကဘသူအကူအညီမှမပါပဲကိုဟာကိုကိုပြီးယနေ့ထိအများကြီးရတာလားပြောချင်တာကအဲ့လိုကဘာအဆင့်အတွေးခေါ်များကိုကျွန်တော်တို့ကစဉ်းစားဖို့ရှိပြီးသားစဉ်းစားစဉ်းစားနေပြီးသားအဲ့လိုခေါင်းဆောင်များကိုလည်းကျွန်တော်တို့ရတာပြီးသားအဲ့လိုတော်လိုင်းသမားများကိုလည်းရတာပြီးသားယူကရိန်းစစ်တပ်ကအမေရိကန်နဲ့အနောက်နိုင်ငံများရဲ့ရှစ်နှစ်စီရီလေ့ကျင့်မှုအကုန်ရထားပြီးမှပြန်တိုက်နိုင်တာကျွန်တော်တို့ဘက်ကဒေါ်လာရေးဘက်တော်သားများကဘသူအကူအညီမှမရပဲကိုတူးကိုချုံပြီးလှုပ်ထားတာဆိုလိုချင်တာကကျွန်တော်တို့ဒေါ်လာရေးသမားများဟာကဘာအဆင့်မီကစားနေပြီကဘာအဆင့်မီတတ်မတော်ကြီးတစ်ခုဖြစ်တဲ့ပြတ်ထိုက်တဲ့အနေအထားကိုလည်းဖြစ်နေပြီသို့တော့ဒီနေရာမှာပြောချင်တာကအခုယူကရိန်းနိုင်ငံမှာလေဒါရုရှားဘက်ကထုတ်ပြန်လိုက်တဲ့ဗီဒီယိုလည်းဖြစ်မယ်ဘာလို့ဒီဗီဒီယိုကိုရိုက်ပြထားစရာအကြောင်းမရှိဘူးဒါပေမဲ့ဒီဗီဒီယိုပြနေတာအမှန်ပဲဒဏ်ရာရထားတဲ့ရုရှားစစ်သား၃ယောက်ကိုလှုပ်နေတဲ့ဟာကိုယူကရိန်းစစ်သားတွေကတနက်နေ့ပြစ်လိုက်ပြီးပြစ်လိုက်ပြီးတော့ဒီသိစီလိုက်တယ်ဆိုတဲ့ဟာကတက်နေတယ်ဒါမျိုးကယူကရိန်းနိုင်ငံမှာတော့ရှိနေတာပဲကျွန်တော်စီမှာလည်းအနေပါဆွဆွမှုတွေမရှိဘူးဆိုရမရှိဘူးဒါကြောင့်သူတို့ပြောတယ်စစ်ပွဲကာလတစ်ခုဖြစ်လာရင်ဒါမျိုးကိစ္စတွေကရှောင်လွှဲလို့မရဘူးဘာလို့လူသားတွေဖြစ်တဲ့အတွက်စိတ်ကံစားမှုတွေရှိမယ်ကျွန်တော်တို့ဒီဘလောက်ပဲကြင်ဝတ်တွေနဲ့ထိန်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 စိတ်ကံစားမှုရှိတဲ့လူတယောက်ကိုဘလို့မထိန်လို့မရဘူးဖြစ်လာရင်အေးအေးယူဖို့လိုတယ်ဝန်ခံဖို့လိုတယ်တကယ်စုံစမ်းစစ်ဆေးပြီးမှန်နေဆိုရင်ကိုယ့်လူမှန်နေဆိုရင်တော့ဒါကိုသူအရေးယူရမှာဒါကိုပြောချင်တာဘူးပိတ်ပြီးညင်းလို့မရအဲ့ဒါမျိုးတွေလည်းကျွန်တော်တို့စီမှာလည်းရှိချင်ရှိမယ်ဒါကယူကရိန်းလိုသူတို့နေရာမျိုးမှာတော့ဖြစ်နေတဲ့ကိစ္စကြီးမှာဒါဘယ်သူမှညင်းလို့မရဘူးဒါပေမဲ့တရားတစ်ခုကကျွန်တော်တို့ဒီအန်ဂျီအစိုးရကပြောသလိုဘယ်သူစီရမှာတရားတစ်ချက်မရပဲကိုအားကိုကူတာလားဘေကဘာပြည်သူအားမှတရားတစ်ချက်အခုထိများများပြသမှာပြည်သေးဘူးကျွန်တော်တို့မြန်မာပြည်သူများ ਨੇ ကိုချစ်တော်ကိုရက်တည်နေတာအဲ့ဒါတော်တော်ကျွန်တော်တို့ရဲ့ခွန်အား ਨੇ ကျွန်တော်တို့ရဲ့ကဘာအဆင့်ရက်တည်နေမှုပဲတရားတစ်ခုကကျွန်တော်တို့ NUG အစိုးရရဲ့နိုင်ငံခြားရေး policy ရလေအာဆီယံနိုင်ငံများကိုကျွန်တော်တို့အတက်နိုင်ဆုံးကိုပြပအောင်စည်းရုံးထားနိုင်တယ်အဲ့တော့ကျွန်တော်တို့ဒီကဘာအဆင့်မီကစားနေတဲ့နေရာမှာစစောကပြောသလိုပဲကဘာကြီးကပြောနေသလိုပဲ event များကိုရှော့မတွေ့ရဘူးဒါကိုကျွန်တော်ကဒီ live မှာ message ပေးခြင်းတာ event များဒီ no limit ပါအဲ့တော့ကျွန်တော်တို့ NUG အစိုးရဥဆောင်မှုကိုပြပြသာသာယုံကြည်ဖို့လိုအပ်တယ်ဘယ်တမိုင်းမှာမှမရှိခဲ့သေးတဲ့ဒီ6လတာအတွင်းမှာဒါလို့စီရင်မှန်းချက်အောင်မြင်မှုတွေနဲ့တပ်ပရောကြီးကိုတိဆောက်ဖို့ဆိုတာဘူဂျိုအောင်ဆန်းတောင်ဂျပန်မှာစစ်ပညာသက်သင်ပြီးစစ်တပ်ဖွဲ့ခဲ့ရတာဒါဘယ်သူမှငင်းလို့မရတဲ့အမှန်တရားအင်္ဂလိပ်ကိုတိုက်ထုတ်တာမြမတော်လိုင်းကြီးတက်မတော်တဲ့အထူးဂျပန်တက်ကြီးကဝင်တိုက်ပေးတာဂျပန်ကိုတိုက်ထုတ်တာအင်္ဂလိပ်မဟာမိတ်တွေကပြန်လာတိုက်တာအဲ့တော့အင်္ဂလိပ်ဂျပန်ထွက်တော့အင်္ဂလိပ်တွေပဲဝင်လာတာပဲကျွန်တော်တို့ကကိုအားကိုတူးကိုချုံပြီးကျွန်တော်တို့အစိုးရကရှင်းတော့ဒေသစဉ်းစားပြီးကျွန်တော်တို့ပြည်သူတွေကိုချမပြတာပဲရှိရင်ရှိမယ်သူတို့ပြောသလိုခေါင်းဆောင်တွေကမစည်းုံနိုင်ဘူးအားမရတာအဲ့ဒါကအရေးမကြီးဘူးလက်တွေ့သူတို့အနောက်မှာလုံးလုံးနေတယ်သမရကြီးအပါဝင်ဝန်ကြီးချုပ်အပါဝင်ဝန်ကြီးများကသူတို့လို့သူတို့တကယ်လုံးနေတာသူတို့ဘာအကန့်သက်တွေရှိတယ်အဲ့ဒီအကန့်သက်တွေကြားတဲ့ကနေပြီးကျွန်တော်တို့တွေကိုတကယ်ဥဆောင်ပေးနေတာအဲ့ဒါကိုကျွန်တော်တို့ကသဘောပေါက်ဖို့ဒုတိယမဟုတ်ဆက်လက်ပြီးတော့အားပေးဖို့လိုတာပြောချင်တာက NUG ကိုရေယုံကြည်ကြည်နဲ့ပတ်စံပေးပါ NUG အစိုးရဟာမြန်မာတမိုင်းမှာတခါမှမရှိဘူးတဲ့ဒေါ်လာကြီးတစ်ခုကို6လအတွင်းပြက်ပြက်သားသားလုပ်ပြနိုင်တယ်ဟုတ်တယ်ပြည်သူတွေရင်မှန်းထားတဲ့အတိုင်းအပြည့်အဝမနိုင်နိုင်သေးဘူးယူကရိန်းတော့မနိုင်နိုင်ဘူးကျွန်တော်ပြောပြတာနောက်ဆုံးယူကရိန်းဒီ
ရုရှားနဲ့သူယာယီငြင်းချမ်းလုပ်ချင်တိုက်ထုတ်လို့မရဘူးဆိုရင်သူတို့ခရိုင်းမီးယားကိစ္စကိုပြေးရတော့မှာမပြေးရင်လည်းသူတို့ယာယီရွှေ့ဆိုင်ရမှာဒါကြောင့်ယူကရိန်းသမ္မတက15နှစ်ရွှေ့ဆိုင်မယ်လို့ညှိနှိုင်းနေရတာစစ်ရေးကာလကတခြားနည်းနဲ့တူတာမဟုတ်ဘူးအဲ့တော့ဆိုလိုချင်တာကဒီ6လကာလအတွင်းမှာကျွန်တော် NUG အစိုးရရဲ့အောင်မြင်မှုကမြမသမိုင်းမှာတခါမှမရှိဘူးပြောချင်တာကနေဆက်ဒေတာမဟုတ်ဘူးခင်ဗျာနေဆက်ဒေတာမဟုတ်တဲ့နေရာမှာကျွန်တော်တို့နေမြေစုံမှုရအောင်ကျွန်တော်တို့တွန်လိုင်းသမားတွေကနီးပုံလမ်းကုန်နေဆိုတာနေဆက်ဆိုတာကထောက်ပံ့ရေးလမ်းကြောင်းလွယ်တယ်အမှကရင်ဆိုရင်တခုပြည့်သူဘယ်နေဆက်ထွက်ပြေးလို့ရတယ်ကျွန်တော်တို့တွန်လိုင်းလှုပ်ထားတဲ့နေရာတွေကဘယ်မှထွက်ပြေးလို့မရဘူးအဲ့ဒါမျိုးအနေထားကနေသူတို့တွေစူးစမ်းနေတာကြိုးချင်တာကကျွန်တော်တို့ဒီခေါင်းဆောင်ခေါင်းတွေရတာပြီပြီအစိုးရခေါင်းတွေရတာပြီပြီအဲ့ဒါကိုပြည်သူတွေကနီးမျိုးစုံနဲ့ရဲယုံကြည်ကြည်နဲ့ပူပေါင်းဆောင်ရွက်ပြီးပတ်စံတွေပေးဖို့လိုတယ်။ကူညီပေးဖို့လိုတယ်။စောစောတုန်းကစီးပွားကရတော်ကကျွန်တော်ပြောသလိုကဘာအစ်မီကစားနေတဲ့ပွဲမှာတေချာတစ်ခုကယူကရိန်းသမရဇလန်စကီနဲ့ကျွန်တော်တို့အစိုးရကတာတာတစ်ချက်ကသမရဇလန်စကီကအနှစ်30သူရတာတဲ့အခွင့်အရေးကနေဒီမိုကရေစီနိုင်ငံကနေပြီးတော့အိန္ဒိယချင်းဒီမိုကရေစီနိုင်ငံကြီးတွေကနေသူ့နိုင်ငံမှာရှိတာတဲ့စာချုပ်စာတမ်းများအရာ1994မှာဒီလူရဲလက်နက်ကိုဖျက်သိမ်းထားတဲ့စာချုပ်စာတမ်းများအရာကဘာကြီးကအာမခံချက်ပေးရမယ်ဆိုတဲ့ရှုထောင့်ကနေအစာချုပ်အရာအမေရိကန်နဲ့ UK ကသူ့ကိုလက်နက်အများဆုံးထောက်ပံ့တာကျွန်တော်တို့ဘယ်သူနဲ့မှစာချုပ်မချုပ်တာဘူးခင်ဗျာအဲ့ဒီအနေထားကနေပြီးခဲ့တဲ့အစိုးရကိုမပြောနဲ့တော့ကျွန်တော်ပြောတာကျွန်တော်တို့စက္ကန့်နဲ့ NUG အစိုးရမှာဘာမှမရှိဘူးသုံးညစားတာလားသူတို့ရဲ့စိတ်သက်ခိုင်မာမှုတွေသူတို့ရဲ့ဥဆောင်မှုတွေသူတို့ရဲ့ငါဘူဟာရေးဆွဲတာတွေအားလုံးဒီနေ့ရန်ကုန်တိုင်းတောင်ပိုင်းနယ်စစ်တနာကျူရဲ့ဒီသတင်းထုတ်ပြန်ချက်များအများဆိုရင်ကျွန်တော်တို့မသိတဲ့အောင်မြင်မှုတွေအများကြီးရှိနေတာကြောချင်တာကအဲ့ဒါကိုကျွန်တော်တို့ပြည်သူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကရေယုံကြည်ကြည်နဲ့ပတ်စပ်ပေးကြဖို့လိုတယ်ထို့နည်းကောင်းပဲနိုင်ငံတကာမှာရောက်နေတဲ့မိတ်ဆွေများနေတဲ့ရေယုံကြည်ကြည်နဲ့ပတ်စပ်နေပေးစေခြင်း ਨੇ ကျွန်တော်တို့ဒါကိုဝိုင်းယုံလိုက်ရင်ဒီ6လတနှစ်ဆိုရင်ကျွန်တော်တို့အနေအားတစ်ခုကိုထပ်ရောက်သွားပြီဆိုရင်နောက်တစ်ဆင့်ကိုထပ်သွားလို့ရမှာဒါကိုကျွန်တော်ကဆိုလိုချင်တာကျွန်တော်တို့ပြည်သူတွေကတော်လိုင်းရေးရေချိန်မြင့်တယ်ဆိုတာတည်းဒီမိုကရေစီစနစ်ကိုတကယ်ယုံကြည်တဲ့ပြည်သူတွေပြောချင်တာကမြန်မာနိုင်ငံဟာဒီမိုကရေစီစနစ်ကိုပဲတွားမယ်ဆိုတာခက်တိုင်းစနစ်တိုင်းမှာပြည်သူတွေအကြင်ကြင်ပြထားပြီးသားရုရှားပြည်သူနဲ့တော့မတူဘူးယနေ့ရုရှားနိုင်ငံမှာသူတို့မဲလဲကောက်လိုက်တဲ့အချိန်မှာပူတင်ကိုထောက်ခံတဲ့လူအများကြီးရှိနေတယ်မြန်မာပြည်မှာကြက်တဲ့အချိန်မဲလာကောက်ပြည်သူကအာဏာရှင်ကိုထောက်ခံဖို့ဆိုတာရှိကူမရှိဘူးအ ਨੇ စုပဲရှိမှာဒါကြောင့်အဲ့ဒါကိုလေ1990ရွေးကောက်ပွဲ2010ရွေးကောက်ပွဲ2012ရွေးကောက်ပွဲ2015ရွေးကောက်ပွဲ2023ရွေးကောက်ပွဲမှာလက်တွေ့ပြထားပြီးသားပြည်သူကကြိုက်တဲ့ချိန်ကြိုက်တဲ့နေရာမှာလာခဲ့ဒီမိုကရေစီဆိုရင်တော့မဲပေးမယ်ဘာဖြစ်လို့လဲမြန်မာပြည်သူတွေကဒီမိုကရေစီကိုလွတ်လပ်ရေးရပြီးတဲ့ကဒီမိုကရေစီစနစ်နဲ့သွားဖို့ဆုံးဖြတ်ထားပြီးသားမြန်မာပြည်သူတွေကဒီမိုကရေစီစနစ်ကိုကြိုက်ပြီးသားမြန်မာနိုင်ငံကအရှိတန်းရည်ကြီးမှုကနေပြီးတော့တိုးတက်တဲ့တာယာသောလူပောင်ကိုတွားကျင်ပြီးသားဒါပေမဲ့အဲ့ဒါကိုခဏတုန်းကအာနာရှင်ကြီးများကရယူထားပြီးတဲ့အချိန်မှာနီးမျိုးစုံနဲ့သူတို့ပညာရေးစနစ်တွေလူမှုရေးစနစ်တွေကနေတစင်းသူဘလောက်ပဲလှုပ်တာလှုပ်တာပြည်သူရင်ထဲမှာရှိနေတဲ့ဒီဒီမိုကရေစီစနစ်ကိုတွားကျင်တဲ့ပြည်သူအုပ်ချုပ်ရေးစနစ်ကိုတွားကျင်တဲ့စိတ်ဓာတ်ကိုဘလို့နီးနေမှဘသူမှဖယ်ရှားလို့မရဘူးအဲ့ဒါအရှိတရားပဲအဲ့တော့ကျွန်တော်တို့ကယူကရိန်းပြည်သူတွေနဲ့လည်းပို့ပြီးတော့နိုင်ငံရေး
စိတ်တက်မြင့်နေဖြစ်နေတာကကျွန်တော်တို့မှာအင်းနီနာချင်းကောင်းမရှိဘူးကျွန်တော်တို့မှာအလွန်အမထန်ပြင်းထန်တဲ့ပြေတွင်းမှာကိုရှိနေတယ်ကြုံပိုက်ရှင်ကြီးများရှိနေတယ်အဲ့ဒီထဲမှာမှအတ္တတွေကိုအယံများနေတယ်တချို့တော့နိုင်ငံရေးသမားကြီးတွေနိုင်ငံရေးအိုကြီးတွေရှိနေတယ်အဲ့ဒီအချက်တွေကနေပြီးတော့ပြည်သူတွေကခါးစည်းခံနေရတာအဲ့ဒီအကိုကျွန်တော်တို့ကနိုင်တဲ့အထိဆွေးရှိရှိနဲ့သွားရင်အန်ယူဂျီတိဆောက်နေတဲ့အဆင့်တိုင်းအဆင့်တိုင်းကိုကျွန်တော်တို့ကရေယုံကြည်ကြည်နဲ့လုံးဝမဆန်းစစ်ပဲပြပြဝဝလိုက်သွားရင်ကျွန်တော်တို့မှာအောင်ပွဲကအရှိမအဆင်သင့်ပဲကြိုးချင်တာကအန်ယူဂျီမရှိပဲနဲ့ဒီဒေါ်လာကြီးကိုဘယ်သူလုပ်ပေးမှာလဲအန်ယူဂျီဥဆောင်ပြီးဒီဒေါ်လာကြီးကိုအတူသွားပြီးမှသားလေကျွန်တော်တို့ဒီကိုဖြစ်ချင်တဲ့အရာလူတိုင်းလူတိုင်းဖြစ်ချင်တဲ့အရာကိုဆွေးနွေးညှိနှိုင်းယူလို့ရကိုရရမှာအဲ့တော့ကျွန်တော်လိုနေတဲ့ဒီငွေကိုတကယ်ငွေလိုနေတာလीရေယုံကြည်နဲ့ပြီးကြပါဒါဆိုရင်ကျွန်တော်တို့အောင်ပွဲတွေအများကြီးမြင်ရမယ်မိုင်းဆုံးရရပြောရင်ကုလသမဂ္ဂစင်မြင့်ပေါ်မှာဥကြုံမိုးထွန်းနေရာရဖို့အတွက်အမေရိကန်ကဥဆောင်ပြီးဥရောပနဲ့သမဂ္ဂနဲ့အတူရလုတ်ထားပေးတာအဲ့ဒီအတွက်လဲဥကြုံမိုးထွန်းဒီလိုအပ်တဲ့အချိန်မှာလိုအပ်တယ်လို့လက်ဆောင်ပြထားပြီးပြီဒါဆိုရင်ကုလသမဂ္ဂမှာဥကြုံမိုးထွန်းရဲ့နေရာပြီးခိုင်နေပြီဒါအရာသေးကြတယ်တခုပဲလိုတော့တာကပြည်သူတွေယုံကြည်ချက်အပြည့်ဆက်ထားဖို့ ਨੇ အပြည့်ဝကျွန်တော်တို့ NUG အစိုးရကိုဆက်လက်အားပေးနေဖို့ပဲလိုတာဒါပေမဲ့ကမ္ဘာဖြစ်စဉ်တစ်ခုလုံးကိုကြည့်ရင်တော့ဘယ်သူမှမဘိုက်လိုက်လို့မရဘူးကျွန်တော်တို့ဒီနိုင်ငံငယ်ရှုထောင့်ဖြစ်တဲ့အတွက်ကျွန်တော်တို့ကထည့်စင်စားစရာတွေအများကြီးပဲဘာဖြစ်လို့လဲအိန္ဒိယချင်းနိုင်ငံမပါဘဲနဲ့ကိုမရဘူးဘာဖြစ်လို့လဲအိန္ဒိယချင်းနိုင်ငံကချုပ်ပိုင်ကြီးကြီးများကိုအသက်ဆက်လိုက်ပေးနိုင်တယ်ဒါဆိုကျွန်တော်တို့ဒေါ်လာကြီးအလောအမတန်ကြာချေသွားနိုင်တယ်ဒါကြောင့်အခုလက်ရှိအနေထားရပဲအိန္ဒိယချင်းနိုင်ငံတွေကိုအမေရိကန်နိုင်ငံကဆက်လက်ပြီးတော့ဖိအားပေးနိုင်မှုအတွက်ကျွန်တော်တို့တိုင်းအထက်မှကြီးကစားနေတာပဲဥကြုံမထွန်းတို့သွားတာဒီကိစ္စတွေပဲကမ္ဘာကြီးမှာအမေရိကန်ရဲ့ထောက်ခံမှုရဖို့လိုအပ်တယ်တကယ်တမ်းရရရရပေးနိုင်တာကမ္ဘာပေါ်မှာအမေရိကန်ပဲရှိတယ်အမေရိကန်ကသူပေးခြင်းပြီးဆိုရင်နီးမျိုးစုံနဲ့ပေးတယ်ဘာသူမှကြွမဆိုင်ဘူးကြွချင်တာကဘောင်းဝင်အောင်သူပြောပြီးပေးလိမ့်မယ်အဲ့တော့ကမ္ဘာအဆင့်မီတိုင်ရေးတမန်ရေးနဲ့ကမ္ဘာအဆင့်မီဖြစ်နေတဲ့ကိစ္စရဲ့အများကြီးကျွန်တော်တို့တော်လိုင်းရေးဒီကဘာပေါ်မှာအစ်စ်တန်းရှိတဲ့တော်လိုင်းရေးတစ်ခုဖြစ်ကိုဖြစ်နေပြီ။ကြိုက်တဲ့တော်လိုင်းရေးတွေကြီးလိုက်။ဒါတော့မကြဘူး။ကျွန်တော်နိုင်ငံကအောင်ပွဲရနေပြီ။ရုပ်ဝတ္ထုပိုင်းဆိုင်ရာရဒီမြို့ကြီးတွေမှာဖြစ်နေတာကိုမကြည့်နဲ့။မြန်မာနိုင်ငံမှာဒီမြို့ကြီးနဲ့မြို့နယ်နဲ့အုပ်ချုပ်နေတာမဟုတ်ဘူး။တနိုင်ငံလုံးအတိုင်းတာကိုကြည့်။အဲ့တော့ယူကရိန်းကလည်းကနပြောသလိုပဲရေရှည်စစ်ပွဲတွေလောက်အောင်မယ်ကျွန်တော်တို့လည်းဆက်လက်ဆွေးနွေးအောင်ပါပဲဒါကိုပဲကျွန်တော်ယူကရိန်းနေထားတဲ့ဒီညနေမှာမိမောက်ထူပြကျင်တာပါကြိုးကျင်တာကမြန်မာဒေါ်လာရေးဘက်တော်သားများဟာကမ္ဘာအဆင့်မီဒေါ်လာရေးဘက်တော်သားများဖြစ်နေကျွန်တော်ကဒီချိန်မှာဒီတော်လိုင်းရေးကိစ္စကိုပဲပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့ NUG ကိုအပြည့်အဝယုံကြည်ကြစေချင်တယ်။ NUG ကိုပဲလှူပေးချင်တယ်။ဒါအပြည့်ဒါကကျွန်တော်အပြည့်လို့ဆိုရည်တည်ချက်ပဲ။ NUG လူနေတဲ့ရံမုံငွေတွေကိုစုပြုံပြီးပေးကြပါ။တကယ်ကိုအရေးကြီးလူနေပါလေ။အခုအနေထားကလည်းကျွန်တော်တော်လိုင်းရေးကိုရှေ့ဆက်သွားတော့မှာ။ Offensive ကိုစားတော့မှာ။ဒါပေမဲ့လူနေတာအမှန်ပဲ။အဲ့တော့ကျွန်တော်တို့ယုံပြီးပုံအပ်ကြပါကြောက်ကြတာက
ကဘာအစ်မီတန်ရေးတမန်ကြီးကိုတကယ်ကစားနေပြီကျွန်တော်တို့အစိုးရကအယူကရိန်းနေသားကိုကြည့်ရင်ကျွန်တော်တို့အစိုးရသည်တော်တော်လေးကိုအခြေအနေကောင်းတယ်ဘာလို့ပထဝီဒေသအရာတော့ကျွန်တော်တို့ကနိုင်ရှင်လို့မရဘူးပေါ့တော်တော်သူတို့ကဥရောပကိုဒါသူ့နိုင်ငံသားကိုသူတို့အိန္ဒိယချင်းကိုသူတို့အခြေချင်းပေါ့ဒါပေမဲ့ကျွန်တော်တို့ကအာရှအနေနဲ့ကြည့်ရင်အလွန်အမတန်အောင်မြင်တာအဲ့ဒါလေကျွန်တော်တို့မှာသင်ခန်းစာရှိတယ်တောင်ကိုရီးယားပဲတောင်ကိုရီးယားပြည်သူတွေရဲ့မစုတ်မနစ်တော့ဇွဲလုံးလားဟာဒီနေ့ကမ္ဘာပေါ်မှာတောင်ကိုရီးယားဘလို့အောင်မြင်သွားတယ်လေအဲ့ဒီဇွဲလုံးလားမျိုးကျွန်တော်တို့မြန်မာပြည်မှာရှိတယ်ဂျပန်တွေရဲ့မစုတ်မနစ်တော့ဇွဲလုံးလားတွေမြန်မာပြည်မှာရှိတယ်အဲ့ဒီဇွဲလုံးလားနှစ်ခုနဲ့ပေါင်းပြီးတော့ကျွန်တော်တို့ရုံရုံကြီးကြီးနဲ့ပြည်သူတွေကယက်တီပြေးဖို့ပဲလူတာမှန်ပါတယ်တခြားသေးနိုင်ငံရေးသမားတွေလေကမ္ဘာအဆင့်မီစဉ်းစားလာဖို့ကမ္ဘာအဆင့်မီတွေအင်တာဗျူးတွေပေးဖို့လိုအပ်တာပေါ့ကျွန်တော်တို့ NGO ကပေးပြီးသားပါဒေါက်တာဆဆာတို့ပါတို့အများကြီးစူးစမ်းနေတာအများကြီးကမ္ဘာကြီးကိုချိုးပေါက်နေတာပြောချင်တာကမီဒီယာတွေမှာသတင်းမှာပါတာကလေယူကရိန်းရေးကအရင်ရေးကြည့်နေလို့ပါတာများတာဖြစ်ပေမဲ့လေအနောက်နိုင်ငံရဲ့လွှတ်တော်တိုင်းလွှတ်တော်တိုင်းမှာမြမအရေးကိုမသိတဲ့လူတယောက်မှမရှိဘူးသူတို့ပြောတဲ့အချိန်မှာအများနဲ့ကိုးကားပြီးပြောနေတယ်အနာရှင်တွေနဲ့ဒီပိုစီနဲ့စစ်ပွဲမှာပထမအခုရှေ့တန်းကသွားနေတာကတော့ယူကရိန်းဒုတိယသည်မြန်မာဆိုတာဒီအနောက်နိုင်ငံများရဲ့နိုင်ငံရေးသမားတွေပါဇက်ပြားမှာလူတိုင်းပြောနေတာအဲ့တော့ကျွန်တော်တို့ဒေါ်လာရေးသည်ကမ္ဘာမှာကိုအစ်စ်တန်းရှိတဲ့ဒေါ်လာရေးတစ်ခုပါကြေကျန်တာကဖြစ်နေတာကတစ်ဖက်ကဟိုမပြောင်းကျင်နေတဲ့လူတွေကအခုဒီအဲ့ဒီအတွေးခေါ်နေအဲ့ဒီအမြင်မရှိသေးဘူးကဘာအမြင်မရှိဘူးအရသာတချို့အရသာပြောတာပါသူတို့ငိုလုတ်ခဲ့တဲ့ပုံစံတွေနဲ့ပဲစဉ်းစားနေတယ်ပြောချင်တာကမြန်မာပြည်သူကပြောင်းလဲသွားပြီအခုအနေထားမှာပို့ပြီးတော့ယုံကြည်မှုတွေရှိလာပြီတေချာတာတစ်ခုက NGO အစိုးရဟာမကြမီရပ်ပိုင်းအတွင်းမှာအရေးကြီးတဲ့မိုင်းစုံတွေကိုတကယ်ဖြတ်တော့မှာအဲ့ဒီတွေ့လေကျွန်တော်တို့ပြည်သူများရဲ့ချွေးနှဲစာအလားသာမဖြစ်ပါဘူးအားလုံးတွေ့ရမှာပါတကယ်လို့မှာပါယုံကြည်ပါဘယ်တော်လိုင်းသမားဘယ်အစိုးရဖွဲ့ရမှာမလုံနိုင်ခဲ့တဲ့အဟာကို6လအတွင်းမှာဥယျာဉ်မှုဥဆောင်သောကာကွယ်ရေးဝန်ကြီးဌာနနဲ့ PDF များကလုတ်ပေးခဲ့ပြီဂျိုနီလကောင်ပဲသမ္မတကြီးဥဆောင်ယာယီသမ္မတကြီးဥဆောင်တဲ့အစိုးရဖွဲ့လည်းလုတ်ပေးခဲ့ပြီထလောင်းမှာ6လပဲရှိသေးတာယူကရိန်းကတိုက်နေတာ7နှစ်ရှိပြီခင်ဗျကျွန်တော်တို့က6လပဲရှိသေးတာအများကြီးမှအများကြီးတားတယ်စိတ်သက်ရေးရာအရာကိုစစ်ပြူဟာအရာကိုရံမဝေးရာကိုကျွန်တော်တို့ဒီဒီမိုကရေစီမကြဘူးဒါပေမဲ့ရေရှိမှာစစ်ပန်းနာမျိုးတွေရှိတာပေါ့ဒါကတော့လူသားပဲဒါပေမဲ့ကျွန်တော်တို့ရဲ့ရေချင်းကကမ္ဘာအဆင့်မြေရှိတာကျွန်တော်တို့ဒီမိုကရေစီဘက်တော်သားတွေကိုအထင်မသေးနဲ့ပြောချင်တာကဒီတက်ပွဲကိုနိုင်အောင်တိုက်ပါကျွန်တော်တို့ခက်ခဲကြုံနေရတာတစ်ချက်ကိုကြော်လွှားလာတာနဲ့ကျွန်တော်တို့အရှိမအောင်ွဲတွေအများကြီးလာတော့မှာကြော်လွှားနိုင်ဖို့လဲအစင်းသိပြင်နေပါဘူးမလို့အလို့မပြောတာပေါ့ပြောချင်တာကဘာဖြစ်တော့သူ့တရင်ကိုယ်တရင်နေရှိတာကိုအခုပဲယူကရိန်းကိစ္စမှာကျွန်တော်တို့ကြားပြတ်နားထောင်တဲ့ကိစ္စတွေအများကြီးပေါ်နေတယ်လीဒါအလို့တဲ့ဒီမှာတွေ့နေတာပဲတရင်နေမှာဒါမဲ့ယူကရိန်းအရေးခင်းဟာကဘာကြီးကိုကင်လုံနိုင်လိုက်တယ်လို့မြန်မာအရေးခင်းကလည်းအာရှတစ်ခုလုံးကိုကင်လုံနိုင်မှာအခုလည်းအာရှမှာကင်လုံနေပါပြီအရှိတောင်အာရှမှာကင်လုံထားပြီးသားပါအရှိတောင်အာရှနိုင်ငံသားတွေအကုန်သိတယ်မြန်မာပြည်ဟာသွားကျင်တဲ့ဒီမူစီစနစ်ဒါသွားပြီးဆိုရင်မြန်မာပြည်စီထောင်တက်မှာဆိုတော့သူတို့အကုန်သိပြီးသားဘာဖြစ်လို့လဲကျွန်တော်တို့ကငကူတဲကအရှိတောင်အာရှမှာဒီမူစီစနစ်ကိုအရှိကဦးနေတာကျွန်တော်တို့ပါ
အချိန်နေအချိန်ခါရပညာရေးနောက်ကျသွားတာကျွန်တော်ပြည်သူတွေညံ့တာမဟုတ်ဘူးကြိုက်တဲ့မြန်မာနိုင်ငံသားတွေနိုင်ငံတကာမှာစာလာတယ်ဘယ်သူမှအစိမ့်နေနေတဲ့ဘွေးရတာမရှိပါဘူးအကုန်လုံးညံကောင်းအကြံကောင်းညံကောင်းနေပြီပြောချင်တာကစနစ်ကဖန်တီးထားတာမခံကြည်စိတ်ရှိတယ်ရှင်းပြန်ကြည်စိတ်ရှိတယ်အဲ့ဒါအသေးကြပဲအဲ့ဒါကကျွန်တော်တို့ရဲ့တော်လိုင်းရဲ့အားသာချက်ပဲကျွန်တော်တို့လူမျိုးတွေဟာအာဏာရှင်စနစ်ကိုမလိုချင်ဘူးဆိုတာမိမိကိုမိမိမညာတဲ့ကြိုက်တဲ့လူကိုမေးကျွန်တော်ထင်တယ်တက်ကလူတွေတော့မှန်တယ်လို့ပြေးမှာဘသူမှအာဏာရှင်စနစ်ကိုမလိုချင်ဘူးအတင်းကျပ်သွင်းခံထားရတာဘသူမှအာဏာရှင်စနစ်မှာမလိုချင်ဘူးတက်ကမြေပေါ်တွေလည်းမလိုချင်ဘူးမိသားစုတွေဘသူမှမလိုချင်ဘူးဘယ်ဝန်တန်းနန်းစီတဲ့ဘသူမှမလိုချင်ဘူးအဲ့ဒါအရှိတရားအဲ့ဒီအရှိတရားကိုကျွန်တော်တို့ကခြင်ထားပြီးတော့ကျွန်တော်တို့ကသွားပါမှန်ပါလေရုရှားကိစ္စကသူတို့စီးပွားရေးကတကယ်ကိုအရေးကွန်ထွားတော့မှာပါဒါပေမဲ့ကျွန်တော်ပြောချင်တာကစစ်ရေးရပြောနေတာပါမကြခင်သူတို့ဒီကဲဒီ session ရဲ့ထိရောက်မှုတွေအများကြီးလာပါပြောချင်တာကစီပွားရေးမှာအခုမနေ့ကအဲ့ဒီကိစ္စကိုလေကျွန်တော်ကကြုံလို့ပေါ့မနေ့ကစီပွားရေးပညာရှင်တွေပြောတယ်ပူတင်ကကဘာကြီးမှာစီပွားရေးဘယ်လိုလွမ်းနေလဲသူမသိဘူးထင်တယ်မသိဖို့များတယ်အခုပုံစံကကဘာကြီးမှာတဲ့တေယုတ်ကကောင်းအောင်တည်တယ်ဒါဘူးတဲ့ကဘာကြီးမှာဒီအနောက်နိုင်ငံများကုမ္ပဏီများမှာပါပဲနေစီပွားရေးလုပ်ဖို့ဆိုတော့မဖြစ်နိုင်ဘူးဘာဖြစ်လို့ဆိုတော့အဲ့ဒါနဲ့ကဘာကြီးကတည်ထားတာကဘာစီပွားရေးစနစ်ကဒီအနောက်နိုင်ငံများရဲ့ကုမ္ပဏီများ ਨੇ ဒီ market ကနေတစ်ဆင့်ကမ္ဘာကြီးကိုစီးပွားရေးလုပ်နေတာတဲ့အဲ့ဒါအရှိတရားပဲဘယ်သူမှငြင်းလို့မရဘူးဒီကိစ္စအဲ့ဒါကိုပူတင်ကသူမသိတာလားမသိကြအောင်ဆောင်းတာလားသူ့ကိုပဲသူ့အောက်ကအကြံပေးတယ်အမှန်တိုင်းမပြောတာမလို့ဒီတိုင်းသွားရင်ရုရှားစီးပွားရေးကြောက်ပြို့ပြို့မှာဘာဖြစ်လို့အခုလောက်ထားတဲ့ session တွေကသူဘလို့မှဒီစီးပွားရေး market ကိုဝင်လို့မရအောင်ကန်ထုတ်လိုက်တာအဲ့တော့သူကရှိတဲ့အားနဲ့သူဘလောက်ပဲပြို့ပြို့နောက်ဆုံးသူအသက်ရှူပေါက်ဖြစ်တဲ့ဒီဥရောပကတနေ့ကို1ဘီလီယံယူရို1ဘီလီယံဘူး guess that ရင်းနာမွေတော့ဘူးဆိုသူစီးပွားရေးကတခါတည်းပိတ်သွားမှာအဲ့တော့ဒီစီးပွားရေးကတို့ဒီလိုပုံစံနဲ့တည်ထားတာအဲ့တော့ကဘာကြီးကိုစီးပွားရေးကဥဆောင်ထားတဲ့အဖွဲ့နဲ့ကျွန်တော်တို့ကမဟာမိတ်လုပ်နေတာဥအောင်မျိုးမင်းအခုသွားလုပ်နေတာအမေရိကန်မှာအဲ့တော့ကျွန်တော်တို့မှာရေရှည်အများကြီးဖို့ပြိုးထုတ်တတ်မှုရှိတယ်ကျောင်းချင်တာကကဘာကြီးကိုတစိကံလှုပ်ထားတယ်တရုတ်နိုင်ငံနဲ့ကျွန်တော်ဆရာသွက်တင်တာမဟုတ်ဘူးရုရှားသွက်တင်တာမဟုတ်ဘူးသူတို့ကတစိကံသွားနေတာအခုပဲရှိကျွန်ပိုင်စီကြီးများရုရှားကိုဆရာတင်တယ်ရုရှားပြည်ဝင်သူတို့ဘာမှလုပ်မရဘူးကျွန်တော်တို့ကကဘာကြီးကိုတကယ်တည်ထားတဲ့စနစ်ကိုကျွန်တော်တို့ကမာမေးလုပ်နေတာအဲ့တော့စီးပွားရေးသဘောတရားအရဒီအနောက်နိုင်ငံရဲ့ကုမ္ပဏီများမပါဘဲနဲ့အနောက်နိုင်ငံဈေးကွက်ကိုမဖြတ်ဘဲနဲ့ကဘာကြီးမှာစီးပွားရေးလုံးလို့မရအောင်လုံးလို့မရဘူးအဲ့တော့သူကထောက်ပြနေတာဒီ session ကတကယ်ထိရောက်တာအချိန်ဟိုတယ်မမရောက်သေးလို့မကြခင်မှာတွေ့ရလိမ့်မယ်ရုရှားနိုင်ငံကြီးစီးပွားရေးလုံးဝပြိုလဲမှာအဲ့ဒီခြေချမှာရုရှားပြည်သူတွေသိမယ်အခုကတော့သူတို့ကနည်းနည်းစီးရရသူတို့ကအားသာလို့ဘုံကျဲနေတယ်ဆိုတော့သူတို့စိတ်ထင်နေတာအဲ့ဒါအရှိတရားပဲအဲ့တော့ကျွန်တော်တို့တွေလည်းကျွန်တော်တို့အတိအကျမသိပါဘူးသူတို့က5 6လအချိန်ယူရမယ်လို့ပြောနေတယ်ကျွန်တော်တို့အတိအကျတော့မသိဘူးဒါပေမဲ့သူတို့ပြောတာပြုံးမှာပြုံးမယ်ဆိုတာတစိချင်းဆင်းသွားမှာပေါ့အစိချင်းတစိချင်းဆင်းသွားပြီးတော့နောက်ဆုံးဒီပူတင်ကသူ့ဒီရုရှားစစ်တပ်အင်အားနှစ်သန်းလာပြီးရှိတော့တန်ခွဲနှစ်သန်းကိုမကျွေးနိုင်တော့အဆင့်ကိုရောက်မှာအဲ့ဒီဘယ်လိုဖြစ်အောင်သူတို့လုပ်မှာဒါပေမဲ့အဲ့ဒီချိန်မှာသူရှိတဲ့အင်အားတွေနဲ့သူကလုံနေတာအနိုင်ကျင့်နေတာပေါ့ဒါကြောင့်သူတို့ကတရားကဘာစစ်ကိုမသွားဘဲနဲ့အဲ့ဒီလင်းကြီးကိုယူနေတာအဲ့တော့ကျွန်တော်တို့ကဒီစီးပွားရေးအင်အားကိုကျွန်တော်တို့ကယူရမှာဒါကြောင့်အိန္ဒိယနိုင်ငံကိုအမေရိကန်လုံခြုံရေးတမန်ရဲ့လုံခြုံရေးကြံပေးအဒုတိယအကြီးအကြီးကချက်ချင်းသွားတာအိန္ဒိယနိုင်ငံကိုချက်ချင်းသွားပြောတာအဲကြောင့်အိန္ဒိယနိုင်ငံနောက်ပိုင်းအတန်တည်းပြောင်းနေအမေရိကန်ချက်ချင်းသွားပြီးသတိပေးတာရုရှားကလည်းချက်ချင်းသွားပြီးသတိပေးတာပြောချင်တာကမလို့တက်တဲ့ဝင်ပါဖို့တော့မကြိုးစားနဲ့တကယ်လို့မှာသူတို့ကဘာဖြစ်လို့လဲသူတို့ကိုနယူကယ်လန်နဲ့ချင်းချောက်ထားတာကိုအဲ့တော့သူတို့အာမတန်လို့မန်ရှော့ပြီးတော့နျူကလ িয়ার လက်နဲ့ပြန်မရင်ဆိုင်ပေမဲ့သူတို့ပြန်လုပ်ပါ
ဟုတ်ပါတယ်ဒီဂျာမန်နိုင်ငံဝန်ကြီးချုပ်ကကျွန်တော် UK ရောက်နေတာပါ UK ကိုလာလေတာ UK ကိုရောက်နေတာအဲ့တော့သူတို့ဟိုတချိန်ကတော့ကျွန်တော်ပြောသလိုပေါ့နော်ဒီမိုဒီစနစ်အရသူတို့ကဖွင့်ပေးလိုက်ပြီမယ်လေအခုကသူတို့တည်သွားပြီရုရှားကိုသူတို့ဘယ်လိုမှဆက်ပြီးတော့မြှောက်ပေးလို့မရဘူးမြှောက်ပေးသူတို့ပါဒုက္ခရောက်တော့အဲ့ကြောင့်အဲ့ဒီအချိန်ကိုကျွန်တော်တို့ကလည်းစောင့်နေတာပဲရုရှားပြူရင်ကျွန်တော်တို့လည်းအများကြီးအခွင့်အရေးရဖို့ရှိတယ်ပြောချင်တာကကျွန်တော်တို့ရဲ့တစ်ဖက်ကပြိုင်ဖက်ကလည်းရုရှားကိုအားကိုးထားတာရှိတာကိုအဲ့တော့ကျွန်တော်တို့ဒီကဘာကြီးမှာကဘာအဆင့်မီနီးမန်လမ်းမန်နဲ့လူဘူရွေးချယ်ထားတာပြောချင်တာကကျွန်တော်တို့သွားကျင်တဲ့စနစ်ဒီကဘာကြီးမှာအကောင်းဆုံးရှိတဲ့စနစ်ပဲမှန်တာပေါ့ဒုက္ခရောက်တာတွေခက်ခဲရှိတာတွေရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ဒီကဘာအဆင့်မီကစားပွဲကြီးကိုကစားနေကြတာအဲ့တော့အခုကျွန်တော်တို့ရဲ့ဒီနိုင်ငံရေးဝန်ကြီးဌာနတို့တန်ရေးတမန်ကြီးတို့အထူးသဖြင့်ဒေါက်တာဆာဆာတို့ကကဘာအဆင့်မီကစားနေတာခင်ဗျာအဲ့တော့သူတို့လည်းသိတယ် ICC ကအချိန်တစ်ခုကြာမှာဒါပေမဲ့ ICC ရဲ့တစ်ဆင့်စီးပွားရေးပိတ်ဆို့မှုတွေနဲ့အကူအညီရဖို့တွေသူတို့ကလမ်းကြောင်းတွေရွေးချယ်နေတာအဲ့ဒါကိုလည်းသူတို့ချင်းချင်းနေတာပေါ့မြန်မာပြည်ကိုစီးပွားရေးပိတ်လိုက်ရင်ဒေါ်လာရေးအတွက်ခက်ခဲမလားပူအောင်မြင်မလဲဆိုတော့သူတို့ချင်းချင်းနေမှာပေါ့ဒါပေမဲ့သူတို့ကတေချာတစ်ခုကအာဆီယံကိုသူတို့တားထားနိုင်တယ်တေးကိုတော့သူတို့မတားနိုင်ဘူးဒါပေမဲ့အိန္ဒိယကိုလည်းသူတို့တရားလွန်လာရင်ဝင်တားမှာပဲဘာလို့မြန်မာနိုင်ငံကနိုင်ငံရေး policy အရာဒီအနောက်နိုင်ငံများရဲ့နိုင်ငံရေး policy လွှတ်တော်တွေရဲ့နိုင်ငံရေး policy အရာမြန်မာနိုင်ငံအောင်မြင်ဖို့လိုအပ်တယ်ဟုတ်လေဒီမိုကရေစီနဲ့အော်တိုကရေစီတိုက်ပွဲမှာမြန်မာပြည်ကလည်းဒုတိယစစ်မြေပြင်ကနေတိုက်နေတယ်ဆိုတော့သူတို့အကုန်သိတယ်ပထမစစ်မြေပြင်ဒီယူကရိန်းဒုတိယစစ်မြေပြင်ဒီမြန်မာနိုင်ငံပဲသမ္မတဂျိုးဘိုင်ဒန်လည်းအနောက်နိုင်ငံများကကြိုးကျော်ထားသလိုဒီမိုကရေစီနဲ့အော်တိုကရေစီတိုက်ပွဲမှာမြန်မာပြည်ကဒုတိယစစ်မြေပြင်ပဲဒါကြောင့်ကျွန်တော်တို့လူခွင့်ရေးဝန်ကြီးဥအောင်မျိုးမင်းကိုမနေ့ကအင်ဗျူတော်မှာတွေ့တော့ပေါ့ဒါပေမဲ့သမ္မတတော်မဟုတ်ဘူးပေါ့သမ္မတရဲ့အကြံပေးတွေပေါ့အဲ့တော့ဒါကိုကျွန်တော်တို့ကကဘာအဆင့်မီကစားနေပြီလို့ပြောတာဒါပေမဲ့သူတို့မီဒီယာတွေကိုပြောတဲ့အချိန်မှာတော့ဘယ်သူကပြောမလဲစကားကိုဒါကိုပြောချင်တာအဲ့ဒါကိုကျွန်တော်ကဒီနေ့မိမောင်းထုတ်ပြချင်တာပါကျွန်တော်တို့လည်းဒီယူကရိန်းရေးခင်းမှာဘုသူတော်ရရစရာတွေအများကြီးပါအများကြီးပါယူကရိန်းပြည်သူတွေလည်းကိုချင်းစာရပါလေဟိုဘယ်နေရာမှာနေမလုံးကျော်ဘူးဖြစ်နေတယ်ဟိုကအဝေးနဲ့ပြစ်နေတာပေါ့ဟုတ်ပါတယ်အမှန်ပါပဲမြန်မာကအင်ဒိုပစိဖိတ်ပစ္စည်းမြန်မာမှာအမှန်ပါပဲအမှန်ပါပဲဒါတကယ်အရှိတရားပါအဲ့တော့ကျွန်တော်တို့လည်းဒါကြောင့်ဥတော်မိုးထုံမင်းကပြောတာကောင်းပါတယ်ကျွန်တော်ကတော့အလုံးဝအားရတယ်ဘာဖြစ်လို့လဲဆိုတော့ကဘာကြီးကိုဒီလိုပဲ तू ကအဆင့်မီကစားနေလားမြမကြီးမဲခွဲတော့ကလည်းဒီလိုပဲကျွန်တော်တို့နိုင်ခဲ့တာပဲလေအားလုံးမှတ်မိပါပါကုလသမဂ္ဂအထွေထွေညီလာခံကြီးမှာနိုင်ငံပေါင်း100ကျော်ကထောက်ခံပေးခဲ့တာပဲနောက်ပြီးတော့ပြီးခဲ့တဲ့အဖက်ကကုလသမဂ္ဂလူခွင့်ရေးကောင်စီမှာလည်းမြမကြီးကိုမဲခွဲထားပြီးသားပါအဲမှာလည်းကျွန်တော်တို့နိုင်ခဲ့တာပဲလေကဘာပေါ်မှာအရေးကြီးတဲ့နေရာတွေမှာကျွန်တော်တို့တန်ရေးတမန်ကြီးကအသားရနေတာပါအဲ့တော့အဲ့ဓာတွေအားလုံးဒီဒီမိုစီနိုင်ငံများရဲ့လွှတ်တော်တွေရဲ့ဆုံးဖြတ်ချက်တွေမှာအများကြီးအကျိုးသက်ရောက်မှုရှိပါတယ်ဒီအီးအိမ်ရဲ့ဂျူပိုင်ရှင်ကြီးများလင့်အဲ့ပေါ်လေကျွန်တော်ပြောသလိုပေါ့သူတို့တွေကတော့အများကြီးရှိနေတာပဲလေအပြင်အရင်တော့ကလည်းကျွန်တော်ဒီမြန်မာနိုင်ငံကိုဒီအမေရိကန်နိုင်ငံရဲ့ policy နဲ့အတွင်ကူပြောင်းရေးကိုလုပ်ခဲ့တာဖြစ်တဲ့အတွက်ဒီအများကြီးအယက်သားအစိုးရနဲ့လည်းသူတို့ဆက်ဆံမှုတွေလုပ်ခဲ့တာပေါ့ဒါပေမဲ့အခုအနေထားမှာကပြပြသားသားပြောရရင်အန်ယူဂျီကိုထောက်ခံနေတယ်ဆိုတဲ့ကအန်ယူဂျီမှာကာကွယ်ဝင်ကြီးဌာနနဲ့ PDS ရှိနေတာကိုသူတို့ထောက်ခံမိတာပဲထုတ်မပြောတာပဲကြီးတာပေါ့ဒါရှင်းရှင်းလေးပဲအဲ့ဒီနေရာမှာကျွန်တော်တို့ကကိုကူကူခုခံတဲ့ပုံစံနဲ့သွားနေတာပဲပေါ့ဒါပါပဲကိုကိုကိုကမယ်ကိုပြည်သူကိုကာကွယ်မယ်ဒီပုံစံနဲ့သွားနေတာဒါကိုကျွန်တော်ကမြင်ပေါက်ထုတ်ပြခြင်းပါလေဘုံဝပြီးကြပါထီထိုးပြီးကြပါ K
ကလေးတူတို့နေများလုပ်ပေးပါပလေးတူတို့နေတည်းလုပ်ပေးကြပါအတတ်နိုင်ဆုံးကူညီပေးကြပါမများလှူပေးကြပါဒါမှကျွန်တော်တို့နားမလေးကျွန်တော်တို့ကအရှိတောင်အာရှမှာနေအာရှအရှိပစိဖိတ်မှာဖို့မျိုးလာမယ့်နိုင်ငံမှာထုတ်တက်လာမယ့်နိုင်ငံမှာဒါအပြည့်အဝယုံကြည်တာပါကျွန်တော်တို့မျိုးဆက်တွေတကယ်ကောင်းစားမှာပါကျွန်တော်တို့ generation တွေအတွက်ပါကျွန်တော်တို့မိလဲမိမှာပါမမိလဲမျိုးဆက်တွေသွားမှာပါဟိုနိုင်ကုန်နိုင်ပါဟုတ်ကဘာကြီးကဘာအရာကတော့အရင်တော့ကလည်းအားလုံးသိတဲ့အတိုင်းပဲလေကျောပိုင်ရှင်ကြီးများရဲ့တန်မတ်တွေကသူကကုလသမဂ္ဂမှာပြောချင်တာပြောနေတော့ကျွန်တော်တို့ကဘာမှပြောလို့လည်းမရဘူးလေသူတို့ပြောချင်တာပြောနေတာဟုတ်မတော်ဒီတရုတ်နဲ့ရုရှားကပြောခိုင်းတဲ့အတိုင်းကိုပြောနေတာလေအဲ့တော့မြန်မာအရေးမဲမဟုတ်ဘူးတခြားနိုင်ငံကြောင်မဲခွဲနေတယ်တရုတ်နဲ့ရုရှားဘက်ကပဲသူတို့ကရက်တည်ပြီးတော့ရက်တည်ခဲ့တာကဆိုတော့ကဘာမှာမှာအစ်မီတန်ရီတမကြီးကိုမကစားနိုင်အခုကြီးသည်ကျွန်တော်တို့ဒီစစ်မှန်တဲ့အမှန်တရားဘက်ကရက်တည်လိုက်တဲ့အခါမှာကပတန်ရီတမကြီးလောကမှာလေသူတို့မဲခွဲတဲ့နေရာဒီမှာအစ်မီတန်ရီတမကြီးကိုကစားနေပြီခင်ဗျာဒါကိုကျွန်တော်ကထောက်ပြခြင်းလားဟိုကိုရက်တည်ခြင်းနဲ့ကိုရက်တည်နေပြီကျွန်တော်တို့ဟာဒီဥကြုံမှုထုံကိုရထားတာလေဒါသူရကောင်းတယောက်ရထားခြင်းပါပဲဒါဆိုရင်အားလုံးကိုကျေးဇူးတင်ပါတယ်အကြောင်းဒီနောက်ဆုံးအနေနဲ့တော့ဒီယူကရိန်းနေတာကတော့အားလုံးသိတဲ့အတိုင်းပဲဒါလည်းဆိုလာတယ်ကြားအောင်မယ်လို့ပြောပါတယ်ကလစ်တူတွေကကြောင်ညာဝင်နေပါတယ်သူတို့ရတယ်လို့ပြောကြပါတယ်ကလစ်တူတွေကလုပ်ပြကြပါဘုံဝယ်ပေးကြပါထီထိုးပေးကြပါပြရတဲ့မမာတွေတတ်နိုင်တဲ့လူလုပ်ပေးကြပါအချင်းချင်းကူညီကြပါဒုက္ခရောက်တဲ့လူတွေကူညီကြပါကြံပါလေအသွာလာနေတိုင်းရှောင်ကြပါနော်ကျွန်တော်တို့ကိုလုံးကျော်ကြီးကိုရှိတယ်လေနှစ်ကူမှာလဲဒီသတိထားသွာလာနေတိုင်းကြပါပေါ့အဲဆိုအားလုံးမင်္ဂလာပါယေရှုမြတ်ရဲ့တင်ပါလေယေရှုတင်ပါလေခင်ဗျာနေကြပါကျွန်တော်မှာတော့မရှိပါဘူးတို့အန်ယူဂျီအစိုးရနဲ့သက်ဆိုင်တဲ့လူတွေရှိပါတယ်ကျွန်တော်မှာမရှိပါဘူးတို့ဒီနေ့ဒေါ်အသိစမောင်တင်ထားတဲ့ website တခုရှိပါတယ်အဲ့ဒီမှာသူပြောထားတာကမြန်မာပြည်တွင်းရဆိုရင် KP review page တွေနဲ့ပြီးလို့ရတယ်လို့ပြောတယ်ပြပဆိုရင်လည်းအဲသူတခြားနည်းတွေနဲ့လူလို့ရတယ်လို့ပြောတယ်ကျွန်တော်လည်း share ထားပါတယ်အဲ့မှာတွေဝင်လူလို့ရပါတယ်ဒီနေ့သူတင်ထားပါတယ်ကျွန်တော်လည်း share ပေးထားပါတယ်တော့ဤသင်္ဆာမှာ website မှာတင်ထားပါတယ်။တကြံအတွက်ပါတော်လန်တကြံနေပါလေ။အဲ့ဒါလေအိမ်မှာဝင်လှူပေးကြပါ။သူပြောတော့ပြည်တွင်းကလူတွေလှူလို့ရတယ်လို့ပြောတယ်။ KP တို့ဘာလို့လဲလှူလို့ရတယ်လို့ပြောတယ်။နော်။ပြီးတော့ပြပကလူတွေလည်းအကောက်တွေနဲ့လှူလို့ရတယ်ပြောတယ်။အိမ်မှာအိမ်မှာလှူလို့ရပါတယ်။သူတို့တွေကဒီလူဘယ်လိုလှူရမလဲဆိုတာကြေညာထားပြီးသားပါ။ပြောချင်တာကအိမ်မှာတော့လှူပေးကြပေါ့။လှူပေးခြင်းနဲ့လူများပေါ့နော်။တော်လန်တကြံလို့ပြောပါတယ်အားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်